ဒီကနေ့သာသနာတော်နှစ်2565ခုကောဇာနှစ်1383ခုနတ်တော်လာပြီကျော်၈ရက်2022ခုစနေလပိုင်း26ရက်တနင်္ဂနွေနေ့ညချမ်းခါကာလမှာစကိုင်းမြို့ရွှေမဝံရပ်ကွက်တစ္ဆာရွှေစီကျောင်းတိုက်တွင်မှာဖခင်ကြီးငွေစင်ရောဥကျင်မိခင်ကြီးဒေါ်စိန်ညွတ်တို့ကိုရှိစုပြီးတော့တခါကြီးဥကျင်ကွယ်လွန်ခြင်း42နှစ်ပြည့်အထိမ်းမှတ်ဖြစ်ဖြင့်သာသမီများဖြစ်ကြတဲ့ဒေါက်ခင်ဝင်းမှာဥဝေဖြိုးအောင်ဒေါ်ရတနာဒေါက်တာမျိုးသူရအောင်မြေဖုံးပြီကျော်မိသားစုရန်ကုန်မျိုးတဲ့ပြီးတော့ဒေါက်တာမောင်မောင်ဒေါက်တာအုံမာ USA နှစ်30ပြည့်မင်္ဂလာနှစ်ပတ်လည်အထိမ်းမှတ်ဖြစ်ဓမ္မပူဇာပြီးတော့ဘုန်းတို့မိခင်ကြီးဒေါ်ရှင်အားရည်စုပြီးတော့ပါခင်ကြီးဦးတန်းအောင်ဤ88နှစ်ပြည့်မွေးနေ့အလှူတစ္ဆာဆန်းဆိုင်မိသားစုမနလီတဲ့ဒီမိသားစုရဲ့ဓမ္မဒါနဓမ္မပူဇာအကြောင်းပြုပြီးတော့ကာယကံရှင်များနဲ့တကွာအလုံးသောပိသပေါင်းသူတော်ကောင်းတို့ဒါဒီကနေ့ညတရားဒေသနာများနာယူကြည်ညိုကြမယ်ပေါ့နော်ဘုန်းတို့ဒီကနေ့ဟောပြမယ့်တရားဒေသနာကမေတ္တာတရားရဲ့တစ္ဆာတရားရဲ့ဒီမေတ္တာနဲ့တစ္ဆာရဲ့အကြောင်းကိုနိုင်ဝက်စီလောက်ပြောဖို့ဘုံဘုံစီစဉ်ထားပါတယ်အဲ့ဒါကိုတရားကောင်းစဉ်လေးအနေနဲ့ဘယ်လိုလေးပြောရင်လဲဆိုတော့မေတ္တာခြုံ၍လုံပါစေတစ္ဆာဆောင်၍အောင်ပါစေလို့ဒီလိုလေးပြောခြင်းမေတ္တာတရားဆိုတာအတွင်းရန်အပြင်ရန်လို့ဆိုတဲ့ဘေးရန်တွေကိုကိုယ်တန်တမှာမကြမရောက်ကာကွယ်နိုင်တဲ့ကိုယ်ကိုလုံခြုံစေနိုင်တဲ့အစွမ်းတတိရှိတယ်။ဒါကြောင့်မေတ္တာတရားကိုကိုယ့်ရဲ့စိတ်ထဲမှာအမြဲမပြတ်ဖြစ်စေသောအဖြစ်ကိုယ့်ဘဝလေးကိုအတွင်းရောအပြင်ရောလုံခြုံအောင်ကြိုးစားကြရမယ်ပေါ့နော်။ဒါကိုမေတ္တာခြုံ၍လုံပါစေ။ပဂတိဆောင်ခြုံလို့မလုံနိုင်ဘူးမေတ္တာဆောင်ခြုံမှလုံနိုင်တယ်လို့ရှေ့လူကြီးတွေပြောကြတာရှိတယ်เนาะမေတ္တာခြုံရင်လုံပါတယ်ဆိုတဲ့မေတ္တာရဲ့ပုံမှာယုံကြည်မှုတွေတိုးပြီးတော့မေတ္တာတရားကိုအားကိုးပြီးတော့အသုံးချနိုင်ဖို့တစ္ဆာဆောင်၍အောင်ပါစေတဲ့တစ္ဆာတရားလို့ဆိုတဲ့ဘဝရဲ့ဆင်းရဲတဲ့တဘာဝလူခြင်းမမောမှုလောဘရဲ့ဆင်းရဲဒုက္ခကိုဖြစ်စေတတ်တဲ့သဘာဝလောဘချုပ်ငြင်းခြင်းလို့ဆိုတဲ့နိဗ္ဗာန်တရားရဲ့ဒုက္ခချုပ်ငြင်းခြင်းသဘာဝဝိကင်၈ပါးရဲ့ဒုက္ခချုပ်ငြင်းရာသို့ဆိုင်ရောက်စေနိုင်တဲ့စွမ်းရည်တတ္တိအဲ့ဒါလို့သစ္စာ၄ပါးမြတ်တရားကိုကိုယ့်ရဲ့စိတ်ထဲမှာလောကီဉာဏ်လောကုတ္တရာဉာဏ်တို့ဖြင့်သိမြင်နားလည်အောင်ဆောင်ရွက်ပြီးတော့ဘဝမှာစစ်မှန်တဲ့အောင်မြင်မှုကိုရအောင်ကြိုးစားနိုင်ရမယ်ပေါ့နော်အောင်မြင်မှုဆိုတာလည်းပဲအပြင်အောင်မြင်ခြင်းအတွင်းအောင်မြင်ခြင်းလို့နှစ်မျိုးရှိအဲ့ဒါလေးတွေကိုဘုံဘုံတို့အသေးစိတ်ကလေးမေတ္တာနဲ့ပတ်သက်ပြီးတော့နာယီဝက်လောက်တစ္ဆာနဲ့ပတ်သက်ပြီးတော့နာယီဝက်လောက်ပြောဖို့စီစဉ်ထားနော်ဟိုတုန်းကဒီမေတ္တာနဲ့တစ္ဆာကိုပဲမေတ္တာရှိ၍ဒေသာတိပါဆိုတဲ့ကောင်းစဉ်လေးနဲ့လေဟောဘူးအကြံမြင့်အကြောင်းအရာတွေကတော့ဒီသဘောတဘာဝတွေကြီးပါပဲသို့တော့ဘယ်လိုအစီအစဉ်လေးချပြီးတော့ဟောခဲ့တယ်လဲဆိုတာတော့မမှတ်မိတော့နော်အဲ့တော့ဒီကနေ့မှာတော့ရှုထောင့်နှစ်မျိုးကနေကြည့်ပြီးတော့မေတ္တာတရားမိမိတို့ရဲ့ဘဝကိုဘေးတွေအန္တရာယ်တွေမကြမရောရအောင်ကာကွယ်နိုင်တဲ့စွမ်းရည်တတ္တိရှိတယ်ဒါကြောင့်မေတ္တာခြုံပြီးတော့လုံအောင်ကြိုးစားကြရသစ္စာတရားကတော့ဘဝတန်တရားဝိဒုက္ခကလွတ်မြောက်စေနိုင်တဲ့စွမ်းရည်တတ္တိရှိတယ်သူ့ကိုတကယ်သိအောင်ဘုံဘုံတို့လုံနိုင်မယ်ဆိုလို့ရှိရင်ပေါ့နော်ဒါကြောင့်မေတ္တာခြုံ၍လုံပါစေသစ္စာဆောင်၍အောင်ပါစေဟုတ်လားအဲ့တော့ဘုံတို့မေတ္တာအကြောင်းကိုစပြီးတော့ပြောရအောင်နော်အဲ့တော့မေတ္တာဆိုတာဘာတော့ကြံမြာဖြစ်တော့အဘိဓေကိုနားလည်ထားကြပြီးသားပါမေတ္တာဆိုတာ
ကိုယ်အပါဝင်တတ္တဝါအားလုံးရဲ့အပေါ်မှာချမ်းသာစေခြင်းနဲ့စိတ်ဓာတ်ကလေးကိုမေတ္တာလို့ပြောတာတတ္တဝါတိုင်းတတ္တဝါတိုင်းလိုလားတောင့်တကြတဲ့ကောင်းကျိုးနဲ့ချမ်းသာရကြပါစေငါနဲ့တူစွာမြားတတ္တဝါတို့ချမ်းသာဒုက္ခလိုတိုင်းရ၍ဒုက္ခရံပေးကင်းစင်ဝေးငြိမ်းအေးကြပါစေကိုယ့်ရဲ့စိတ်ထဲကတပါသောသူတို့ရဲ့ပုံမှာကောင်းကျိုးချမ်းသာကိုလိုလားတယ်ဆိုရင်အဲ့ဒီစိတ်ဓာတ်ကိုဘာခေါ်တော့မေတ္တာတရားဟုတ်လားအဲ့ဒါမြတ်စွာဘုရားကတတ္တဝါတွေရဲ့ပုံမှာမေတ္တာထားတဲ့နေရာမှာမေတ္တာတရားကနော်ဘယ်ကဲ့သို့ဖြစ်စေရမလဲဆိုတာလေးကိုဥပမာနဲ့ရှင်းအောင်ပြောတာရှိတယ်ဝေဒဘောင်သူတော်ကောင်းတို့ဘုရားဘာသာဝင်တွေအမြဲတမ်းရွတ်ဆိုပူဇော်ကြတယ်မေတ္တာတုံးမှာမေတ္တာကိုဘယ်ပုံဘယ်နည်းတတ္တဝါတွေရဲ့ပုံမှာထားကြရမလဲဆိုတာကိုမြတ်စွာဘုရားသင်ပေးထားတာရှိတယ်။မာတာယထာနိယံပုဒ္ဒမာယုတံဧကပုဒ္ဒမနုရခေ။ယာနော်။အဓိပ္ပာယ်ကဘာပြောတာတော့တူဦးသီရောသားလေးကိုမိခင်ဟာနော်ချစ်ခင်မြတ်နိုးမှုအပြည့်နဲ့ကာကွယ်စောင့်ရှောက်သလိုကောင်းစေခြင်းသလိုချမ်းသာစေခြင်းသလိုဘေးရန်ကင်းစေခြင်းသလိုတတ္တဝါအလုံးရဲ့ပုံမှာအဲ့လိုမိခင်စိတ်ထားတာပေါ့နော်။ဒါမေတ္တာဆိုတာနော်ဘယ်အတိုင်းတာထိရှိရမှာလဲမေတ္တာရဲ့တဘာဝကိုပို့ပြီးတော့ထင်ရှားအောင်လွယ်လွယ်ကူကူမြတ်စွာဘုရားဥပမာပေးတာမိခင်စိတ်သာသမီရဲ့ပုံမှာထားတဲ့မိခင်ရဲ့စိတ်ဖခင်ရဲ့စိတ်လို့တော့မပြောဘူးเนาะမိခင်ကဝမ်းနဲ့လွယ်ပြီးတော့မိုးရတာဖြစ်တဲ့အတွက်ကြောင့်ဖခင်ထက်ပို့ပြီးတော့သာသမီတွေရဲ့ပုံမှာရည်ပူရအားဖြင့်မေတ္တာကြီးတယ်သာသမီတွေရဲ့ပုံမှာထားတဲ့မေတ္တာတောင်မှမြတ်စွာဘုရားကဥပမာကိုနော်ဘယ်လိုပြောမလို့အလွန်ထိရောက်အောင်ပေးနိုင်တော်မူတယ်ပေါ့သာသမီတွေများနေမေတ္တာတွေဝေမျှနေရနေခြင်းနေသွားနိုင်တယ်ဒါကြောင့်ဧကပုဒ္ဒမနုရခေတူရီသောသားဟောတလုံးချင်းစဉ်းစားကြည့်သမီးလို့တော့မပြောဘူးနော်ဟုတ်လားသားလို့ပြောတယ်ဟုတ်လားဒါပါလေရည်ပူရသဘောအဖြစ်မိဘတွေဟာသမီးထဲသားကိုပို့ပြီးတော့ချစ်ကြတယ်ဒီသဘောပြောတာဟုတ်လားဒါကြောင့်မေတ္တာဆိုတာဘာတော့တတ္တဝါတွေရဲ့ပုံမှာကောင်းကျိုးချမ်းသာကိုလိုလားတဲ့စိတ်ဘလောက်ထိလိုလားတာတော့တူရီသောသားရဲ့ပုံမှာမိခင်ဟာကောင်းကျိုးချမ်းသာကိုလိုလားသလိုမျိုးဟုတ်လားအဲ့လိုမေတ္တာတရားရဲ့အဓိပ္ပာယ်ကိုအခြေခံကြကြနားလည်ပြီးတော့ဘယ်အတိုင်းတာထိဘုန်းဘုန်းတို့တွေဟာတတ္တဝါတွေရဲ့ပုံမှာမေတ္တာထားနိုင်အောင်ကြိုးပမ်းအားထုတ်ကြရမလဲအဲ့ဒါကိုလည်းပဲဘုန်းဘုန်းတို့ပါရမီ7ပါးတရားမြတ်ဒေသနာဆိုပြီးတော့ဟောထားတဲ့အထဲမှာမေတ္တာပါရမီနဲ့ပတ်သက်ပြီးသူမေတ္တာရှင်ရဲ့တိဘွားကဘုရားဖြစ်ကိုပြုတဲ့တဲ့နိဗ္ဗာန်တည်းဟူသောတစ်ဖက်ကမ်းကိုရောက်စေတဲ့တဲ့မြင့်မြတ်တဲ့အလုတ်တေးလို့ဆိုတဲ့ပါရမီတရားတွေကိုစဉ်းစားတဲ့နေရာမှာမေတ္တာပါရမီနဲ့ပတ်သက်ပြီးတော့သူဘလို့စဉ်းစားခဲ့တယ်လေအဲ့ဒါကိုမြတ်စွာဘုရားဘုရင်ပါဠိတော်မှာဟောထားတယ်ယထာပိဥဒကနာမကလျာဏီပပကိစနေသမံပရတိတိတေနပဝဟေတိရဇောမလံရေရဲ့တဘာဝလူကောင်းပဲဖြစ်ဖြစ်လူဆိုးပဲဖြစ်ဖြစ်တူညီစွာအညစ်အကြေးကိုတန့်စင်စေအေတူညီစွာအေးချမ်းမှုကိုဖြစ်စေတယ်နော်လူယုံမှာပဲချိုးချိုးလူတော်ကောင်းပဲချိုးချိုးသမံပရတိတိတေနတူညီစွာအေးတတ်ဖြင့်အေးမြစေရေရဲ့တဘာဝပဝဟေတိရဇောမလံအညီအကျေးကိုလည်းပဲဆေးကြောမယ်ဆိုရင်တူညီစွာပဲပြောင်းစင်စေတယ်။ကောင်းတဲ့လူကိုပဲအေးစေမယ်။မကောင်းတဲ့လူကိုတော့မအေးစေဘူးလို့ရှိဘူး။ကောင်းတဲ့လူရဲ့အညီအကျေးကိုပဲငါတန့်ရှင်းအောင်လုပ်ပေးမယ်။မကောင်းတဲ့လူရဲ့အညီအကျေးကိုတော့ငါတန့်ရှင်းအောင်လုပ်မပေးနိုင်ဘူးလို့ရေမာခွဲခြားတဲ့သဘောမရှိဘူး။အဲ့ဒါလိုပဲတထေဝတွန်ဟိတာဟိတေတမန်မေတ္တာယဘာဝယ။သူမေတ္တာကသူ့ကိုယ်သူဆုံးမတာ။အိုးအဲ့ဒီရေလိုဥပမာထားပြီးတော့တဲ့တထေဝတွန်ဟိတာဟိတေကိုယ့်ရဲ့အကျိုးစီးပွားကိုလိုလားတဲ့လူတွေရဲ့ပုံမှာပဲဖြစ်ဖြစ်ကိုယ့်ရဲ့အကျိုးစီးပွားကိုမလိုလားကြတဲ့ပုဂ္ဂိုလ်တွေရဲ့ပုံမှာပဲဖြစ်ဖြစ်တမန်မေတ္တာယဘာဝယမေတ္တာတရားကိုတူညီစွာထားရမယ်ဟိတာဟိတေနော်ကိုယ်ကိုကောင်းစေခြင်းတဲ့လူရှိသလိုကိုယ်ကိုမကောင်းစေခြင်းတဲ့လူလည်းရှိတာပြောရရင်ကိုယ့်ရဲ့မိတ်ဆွေဆိုတာတွေရှိသလိုကိုယ့်ရဲ့ရန်သူဆိုတာလည်းရှိနေတာအဲ့ဒါလိုရန်သူရဲ့မိတ်ဆွေရဲ့မခွဲကြဘဲနဲ့အကျိုးရှိသူအကျိုးလိုလားသူမလိုလားသူရဲ့လို့မခွဲကြဘဲနဲ့အားလုံးရဲ့ပုံမှာသ
tamman tu mya re no metta ya bhavaya metta daya ko phit sin mae so lo shi yin metta paramitan kan dwa tambodin papunitati tin ha no aratama nyan tabinyuta nyan ko ya lo phaya sin de ekam phit lai me lo ae da lo mya swa phaya ho ke no to da metta daya ne patet pi lo a chi kan ti sia le da metta so da ba lo tattawa re ye paw ma kaung chou chan da ko lo la de sait lao thi lo la ma lo တူရီသောသားရဲ့ပုံမှာမိခင်ဟာလူလားတယ်လို့မျိုးတော့ဘယ်တိုင်းဓာတိဘုံဘုံတို့တွေကမေတ္တာတရားထားရမှာတော့ကို့အကျိုးစီးပွားကိုလူလားတဲ့လူရဲ့ပုံမှာပဲဖြစ်ဖြစ်မလူလားတဲ့လူတွေရဲ့ပုံမှာပဲဖြစ်ဖြစ်အားလုံးရဲ့ပုံမှာထားနိုင်သည့်အထိမေတ္တာတရားကိုလေ့ကျင့်ကြရမယ်ပေါ့နော်မေတ္တာဓာတ်အားကြီးအောင်စူးစမ်းကြရမယ်အဲ့လိုမေတ္တာတရားကိုမိမိတို့နော်အစဉ်မြင့်မြတ်မိမိတန်တာမှာဖြစ်ပေါ်အောင်ကြိုးစားပြီးတော့လေ့ကျင့်နိုင်ကြမယ်ပွားများနိုင်ကြမယ်ဆိုလို့ရှိရင်အဲ့ဒီမေတ္တာတရားကိုယ်ကိုလုံခြုံစေလိုက်မယ်မေတ္တာခြုံရင်လုံလိုက်မယ်ဒါမေတ္တာရဲ့သဘာဝမြတ်စွာဘုရားကမေတ္တာတရားကြီးဖြစ်လာလို့ရှင်လုံခြုံစေလို့လှုပ်လိုက်လို့မေတ္တာကလုံခြုံမှုကိုပေးတဲ့အစွမ်းတွေထွက်လာတာမဟုတ်မေတ္တာဟာလုံခြုံမှုကိုဖြစ်စေတယ်ဆိုတဲ့မေတ္တာရဲ့စွမ်းရည်တတ္တိကိုမြတ်စွာဘုရားကတိမြင်နားလေတဲ့အတွက်ကြောင့်ဟောခဲ့တာမြတ်စွာဘုရားကြောင့်မြတ်စွာဘုရားဟောလိုက်လို့မေတ္တာတရားကအဲ့လိုစွမ်းရည်တက်တည်ရှိသွားတာမဟုတ်ဘူးမေတ္တာတရားအဲ့လိုစွမ်းရည်တက်တည်ရှိနေတာကိုမြတ်စွာဘုရားကတိမြင်သူသာဖြစ်တယ်ပေါ့နော်ဖန်တီးသူမဟုတ်ဘူးတိမြင်သူပေါ့ဟုတ်လားအဲ့လိုဆိုရင်ဒီမေတ္တာတရားကဘလို့လုံခြုံစေတာတော့လုံခြုံမှုဆိုတဲ့စကားလုံးနဲ့တွဲပြီးတော့ဘုံဘုံတို့နားလေကြရမှာပါတော့ယံသူကိုယ်ကိုဒုက္ခပေးမဲ့အရာဟုတ်လားလုံးကြုံနေရဆိုတာကိုယ်ကိုဒုက္ခပေးမဲ့အရာတွေမရှိတာရှိတော့လည်းပဲဒုက္ခပေးလို့မရတာကိုယ်အနာကက်လို့မရတာအဲ့ဒါကိုလုံးကြုံနေလို့ခေါ်တယ်နော်ယံဆိုတာအတွင်းယံအပြင်ယံလို့နှစ်မျိုးရှိဟုတ်လားအတွင်းယံဆိုတာကကြံမြန်ဖြင့်ဒီနေရာမှာပြောလို့တာကဒေါသတရားကိုယ့်ရဲ့အစ္ဆဒစိတ်နှလုံးကိုပူလောင်မှုပင်မမှုဖြင့်နှိပ်စက်နှိုင်စွမ်းရှိတဲ့ကိုယ့်ရဲ့ကာယကံမှုဝစီကံမှုတွေကိုမာရွေမှုတွေဖြစ်စေပြီးတော့အနာဂတ်မှာကြီးကျယ်တဲ့ဆင်းရဲဒုက္ခတွေကိုပေါ်ဆောင်နိုင်စွမ်းရှိတဲ့ဒေါသတရားကိုယ်ကဒုက္ခအပေးနိုင်ဆုံးယံသူပဲအတွင်းထဲမှာဖြစ်နေလို့သူ့ကိုအတွင်းယံသူလို့ခေါ်တာဟုတ်လားအပြင်ကနေလာဒုက္ခပေးမဲ့အပြင်ယံသူဆိုတာကနားလည်ဖို့လွယ်ပါတယ်နော်ရေကြီးတာမီးလောင်တာတခိုးတည်းများပေးဟုတ်လားအစာရှိသည့်ဖြင့်ယံသူမျိုး၅ပါးပြောရတာလည်းရှိတယ်ပေါ့နော်အဲ့တော့အပြင်းယံဆိုတာထက်တကယ်တမ်းကအတွင်းယံကပိုပြီးတော့ကိုယ့်ကိုအန္တရာယ်ပေးနိုင်ဒါကိုအပေါ်ယံလေးရိုးရိုးလေးစဉ်းစားကြည့်လိုက်ပြင်မကယံတွေနှိမ့်ဆက်လို့ဆင်းရဲနေတဲ့လူထက်အတွင်းယံနှိမ့်ဆက်လို့ဆင်းရဲနေရတဲ့လူကအတိုင်းအစားမရှိပိုပြီးတော့များတယ်ကိုယ့်တို့ဘဝမှာစဉ်းစားလိုက်ပြင်မကယံတွေနှိမ့်ဆက်လို့ဆင်းရဲတဲ့အချိန်ကဘယ်လောက်ရှိတော့တကယ်တမ်းကိုယ့်စိတ်ထဲမှာဒေါသတွေဖြစ်လို့ဆင်းရဲရတဲ့အချိန်ကသာလေနော်များနေတာဟုတ်လားနောက်ပြီးတော့ပြင်မကယံတွေနှိမ့်ဆက်လို့ဖြစ်တဲ့အကျိုးမဲ့ထဲအတွင်းယံသူနှိမ့်ဆက်လို့ဖြစ်တဲ့အကျိုးမဲ့ကလည်းပို့ပြီးတော့ကြီးတယ်ဒါလည်းမြင်တတ်ဖို့လိုတယ်အဲ့တော့ ਨੇ ပတ်သက်ပြီးတော့ဘုန်းဘုန်းတို့ကောရဏသုတ်တန်းဆိုပြီးမြတ်စွာဘုရားဟောတာတာကိုယံသူအကြိုက်လိုက်ကြမှာလားဆိုတဲ့ခေါင်းစဉ်လေး ਨੇ ဘုန်းဘုန်းဟောတာတာရှိတရားတွေကိုကြော်ညာတာမဟုတ်ပါဘူးဆက်ဆက်ရလေးတွေကိုနော်နာယူပြီးတော့နော်ကိုကောင်းအောင်စူးစမ်းတဲ့နေရာမှာတရားလေးတွေကိုရှာတဲ့နေရာမှာလွယ်အောင်ပြောပြတာဟုတ်လားအဲ့ဒီသုတ္တမမြတ်စွာဘုရားကဒေါသဟာဘလောက်ထိတတ္တဝါကိုနှိမ့်ဆွနိုင်စွမ်းရှိသလဲဘလောက်ထိကြောင်းမဲ့ဖွေရာကောင်းတဲ့ယံသူဖြစ်သလဲဆိုတာကိုမြတ်စွာဘုရားပုံပေါ်အောင်လေးပြောတယ်ကိုယ်မုန်းနေတဲ့ယံသူတွေကတဲ့နော်ကိုယ်အပေါ်မှာသူတို့ဖြစ်စေခြင်းနဲ့ဆိုးွားတဲ့အကျိုးရလတ်တွေနော်ခုနှစ်မျိုးတောင်ရှိတယ်ယံသူကကိုယ်ကိုဖြစ်စေခြင်းနဲ့အကျိုးမဲ့တွေဘယ်နှမျိုးရှိခုနှစ်မျိုးရှိတယ်အဲ့ဒီခုနှစ်မျိုးကိုယံသူကတချို့တဝက်တော့လှုပ်ချင်လှုပ်နိုင်မယ်တချို့ဟာတွေကိုမလှုပ်နိုင်ဖြစ်အောင်မလှုပ်နိုင်ဒါပေမဲ့ကိုယ်တန်တာမှာကိုယ်အသုံးမကျလို့ကိုယ်နှလုံးသွင်းမာယွင်းလို့ကိုယ်စိတ်မထားတတ်လို့ဖြစ်သွားတဲ့ဒေါသကတော့အဲ့ဒီအကျိုးမဲ့ခုနှစ်မျိုးကိုအကုန်လှုပ်နိုင်တယ်ပြောချင်တာကပြင်ဘက်ကကိုယ်မုန်းနေတဲ့ယံသူထက်တောင်မှဒေါသယံသူကကိုယ်ကိုနှိမ့်ဆက်နိုင်တယ်ပို့ပြီးတော့အစွမ်းထက်တယ်လို့ပြောချင်တာအဲ့ဒါကိုအဲ့ဒီအကျိုးမဲ့ခုနှစ်မျိုးကိုမြတ်စွာဘုရားရဲ့အလိုတော်ကြညောင်လေးပင်တော်ဆရာကြီးကစောင်းပုတ်ကလေးရေးတာရှိအနှစ်ချုပ်စောင်းပုတ်လေးတွေကိုရေးတဲ့နေရာမှာဘုန်းဘုန်းစိတ်ထဲမှာအဲ့ဒီဆရာတော်ကြီးကို
ူမမမီဘူးလို့တောင်စိတ်ထဲမှာခံစားရနော်အယုတ်ဆိုးစီတွေ့စီဆင်းရဲကိုကျိုးနေ၍ပြက်ကွဲစည်းစိမ်ချွေရမိန်လည်းရမိတ်ဆက်ပြက်လည်းအပေဖြစ်ခုနှစ်ရန်သူကြိုက်ရန်သူတွေကြိုက်တဲ့တရားကိုတန်တမအဲ့ဒါတွေဖြစ်သွားပြီဆိုရန်သူတွေကဝမ်းသာတယ်အားရတယ်ကောင်းတယ်ဒီကောင်တော့အဲ့လိုဖြစ်ငါကြိုက်တယ်ဟုတ်လားဝမ်းသာနော်အဲ့ဒါပါတော့အယုတ်ဆိုးရုပ်ရည်မကြည်မလဲမတတ်မရှင်းစူအောက်ညစ်ပုတ်ပြီးတော့ကိုယ့်ရဲ့ရုပ်ကြီးနော်ကြည့်ကျင်စရာမကောင်းတဲ့အနေအထားမျိုးကြီးဖြစ်နေပြီဆိုရန်သူကသဘောကျတယ်ကိုယ်မုံနာကိုအဲ့လိုရန်သူကြရန်သူသဘောကျတဲ့ရုပ်ပြက်ဆင်းပြက်အနေအထားကိုတကယ်တကယ်ရန်သူကကိုယ်ကိုလာပြီးတော့လုံနိုင်တာမဟုတ်ဘူးသူဖြစ်စီခြင်းနေတာပဲရှိတယ်သူတကယ်လာလုံလို့ရတာမဟုတ်ဟုတ်လားဒါပေမဲ့ဒေါသဖြစ်ရင်တော့သူဖြစ်စီခြင်းနဲ့ရုပ်ဆိုးမှုကြီးဖြစ်သွားတာဒါကိုပြောတာဒေါသကိုစိတ်နာဖို့မြတ်စွာဘုရားဟောတာလို့တောင်းဘုံဘဝခံစားရတယ်ဟုတ်လားအယုတ်ဆိုးစီတွေ့စီဆင်းရဲဒေါသဖြစ်ပြီဆိုရင်တော့ထိုင်နေတုံးဖြစ်ရင်လည်းထိုင်နေတုံးဆင်းရဲတာပဲ။တွားနေတုံးဖြစ်ရင်တွားနေတုံးဆင်းရဲတယ်။အိတ်နေတုံးဖြစ်ရင်လည်းအိတ်နေတုံးမှဆင်းရဲမယ်။ဟုတ်လား။ဟိုဇိမ်ကြကြနဲ့နေနေရတယ်လို့မထင်နဲ့။ဒေါသကိုမြဲစွာဘုရားတချို့တိတနာတွေမှာအနာယောဂါလို့ခေါ်တယ်။အနာယောဂါဆိုတာတထည့်ဖြစ်လဲဆင်းရဲတာပဲ။ဆင်းရဲတာဖြစ်လဲဆင်းရဲတာပဲ။လူကြီးဖြစ်လဲဆင်းရဲတာပဲ။လူငယ်ဖြစ်လဲဆင်းရဲတာ။ဘယ်လိုလူပဲဖြစ်ဖြစ်အနာယောဂါဖြစ်နေတဲ့အချိန်မှာတော့ကျန်တာတွေသူဟာဘာဘာညာဘာလို့နမတက်ချင်ရတတ်။အဲ့ဒါမှန်ရင်မှမှန်မယ်။ပြရတာကတော့အဲ့ဒီအချိန်မှာသူကဒုက္ခတယ်ပဲလေ။ယောဂဖြစ်နေတဲ့အချိန်မှာအဲ့ဒီလိုပါတော့ဒုက္ခတယ်ပဲ။အဲ့လိုပဲဒေါသဖြစ်ပြီဆိုရင် तू ကဆင်းရဲတယ်။ဘယ်လိုပဲနေနေ तू ဟာဆင်းရဲသူမျှတာဖြစ်တယ်။ဒေါသကြောင့်ဆင်းရဲနေပြီဆိုရင်ရန်သူသဘောကျတယ်ဒါပြောတာနော်။အယုတ်ဆိုးစီတွေ့စီဆင်းရဲကိုကျိုးနေ၍အမှားကိုအမှန်ထင်အမှန်ကိုအမှားထင်အကျိုးရှိတာကိုကျိုးမဲ့တယ်ထင်အကျိုးမဲ့တာကိုကျိုးရှိတယ်ထင်လုံးမီလောက်အောင်လို့ပြောမီပြောပြောပြီးတော့အကျိုးမဲ့တယ်အများကြီးဖြစ်တတ်တယ်။တချို့ရှိလူကြီးတွေပြောကြတာရှိတယ်မလေးကိုကျိုးကြီးနဲပါပြီဟုတ်လားအဲ့ဒါဒေါသဖြစ်ရင်အဲ့ဒါကိုကျိုးကြီးနဲမှာပဲဒါပြောတာနော်ရုပ်ဆိုးစီတွေ့စီဆင်းရဲကိုကျိုးနဲရဲ့ပြက်ကွဲစည်းစိမ်နော်ဥစ္စာပစ္စည်းတွေခခဲချင်းရှာဖွေစုဆောင်ထားတာဒေါသတစ်ချက်ထွက်လိုက်လို့နော်အလုပ်တွေပြောတွေမှားပြီးတော့ရုံကန်ကနာရောက်ပြီးတော့ဟာအမျိုးမျိုးသောနော်အကြောင်းအကြောင်းဥစ္စာပစ္စည်းတွေရုပ်တရက်ပြက်စီးသွားတတ်တယ်ကုန်ခန့်သွားတတ်တယ်ဆုံးရှုံးသွားတတ်တယ်ဟုတ်လားနောက်ချွေရန်မိန်လျက်တဲ့ကိုယ်နာဘယ်သူမှမကတ်ချင်ဒေါသအာကြီးတဲ့လူနာတော့သူကျန်တဲ့အရှိချင်းတွေဘာကြီးရှိလို့နေနေမြေတန်းထိတ်ခနဲရှိစိတ်တို့ထိတ်ခနဲရှိစိတ်တို့မကျင်တတ်တာပဲအမြဲတမ်းဖို့ပြတယ်ကိုယ့်ရဲ့ဒေါသမျက်နှာကြီးဘယ်သူမှမကြည့်ချင်ကိုယ့်ရဲ့ဒေါသအတန်ဘယ်သူမှမကြားချင်ဟုတ်လားဒါကြောင့်ဒေါသဟာကိုနာရှိတဲ့လူတွေကိုသူဘလုံးနေတာတော့နှင်းထုတ်နေမင်းတို့ငါနာမနေနဲ့လို့နေတာတော့နေသေးချင်းနေတာဟုတ်လားဒါပေမဲ့ဒေါသရှိရင်ပူတယ်လောင်တယ်သူနာဘယ်သူမှမကတ်ချင်ဘူးနော်ချွေရမိန်လျက်တယ်ပြီးတော့ပါတော့မိတ်ဆက်ပြက်လက်မိကောင်းဆွေကောင်းတွေကကိုယ့်ကိုခွာခွာသွားလိမ့်မယ်ရေရှည်ကိုယ့်ရဲ့တံကိုနော်သာသမီဒေါသကြီးရင်မိဘလည်းမခံနိုင်မိဘဒေါသကြီးရင်သာသမီတောင်ခံနိုင်မှာမဟုတ်ဟုတ်လားမိတ်ဆက်ပြက်လက်တယ်ဟောနောက်ဆုံးပါတော့အပေဖြစ်ခုနှစ်ရန်သူကြိုက်ခုနှစ်မျိုးနောက်ဆုံးအကျိုးမဲ့ကအပေပုံရောက်ဒေါသအာကြီးတဲ့လူဟာကာယကံမှုဇီကံမှုမနောကံမှုနော်တွေးတာပြောတာကြံတာလှုပ်တာအကုန်လုံးမာယွင်မှုတွေကြီးမာယွင်မှုတွေကိုစီဥတီနေတာဟုတ်လားဒါကြောင့်အလုပ်တွေပြောတွေအတွေးတွေမှားပြီးတော့အဲ့ဒီဒုသရိုက်မှုတွေရဲ့အကျိုးရလက်ဖြစ်တဲ့နော်အပေပုံမှာပြိတ္တိနေပြီးတော့ဒုက္ခတွေတာရှိကြာသွားတတ်တယ်လို့အဲ့လိုမြတ်စွာဘုရားဟောတာဟုတ်လားဒါကြောင့်မို့လို့အပြင်ယံထက်အတွင်းယံကပို့ပြီးတော့ကြောက်မဖွယ်ရကောင်းနော်အတွင်းယံကိုအဲ့ဒီဒေါသဆိုတဲ့အတွင်းယံမေတ္တာဆိုတဲ့တရားကဖယ်ရှားနိုင်တယ်။တတိယဖြစ်ကိုယ့်ရဲ့စိတ်နှလုံးကိုဒေါသရန်သူဝင်ပြီးတော့မနှိပ်စက်အောင်အကျိုးမဲ့တွေဖြစ်အကျိုးမဲ့တွေနဲ့ကိုယ့်ကိုဆင်းရဲအောင်မလုံနိုင်အောင်အဲ့ဒီမေတ္တာတရားကမလုံနိုင်တော့ကာကွယ်နိုင်တယ်လုံခြုံစေနိုင်တယ်မေတ္တာချုပ်ရင်လုံတယ်ဆိုတာအခြေခံကြကြပြင်ပကရန်တွေကလုံနာကိုနားလေလုံနဲ့နားလေယုံနဲ့မပြည့်စုံအတွင်းစိတ်နှလုံးလေးဒေါသရဲ့ရန်ကလုံခြုံမှုကလေးထိမြင်အောင်ကြည့်ရမယ်။အဲ့ဒါကပို့ပြီးတော့အရေးပါဟုတ်လားဒါကြောင့်ကိုယ့်ရဲ့စိတ်နှလုံးကိုဒေါသနှိပ်စက်ခြင်းကနေပြီးတော့လွတ်ကင်းခြင်းနဲ့ဒေါသရန်သူကနေတော့လုံခြုံစေခြင်းနဲ့ဆိုလို့ရှိရင်မေတ္တာတရားကိုအားကိုးရ။ဒါကြောင့်မြတ်စွာဘုရားကဒေါသကိပါဏမေတ္တာယနိဗ္ဗာန်ပင်တိနရုတ္တမမြင့်မြတ်တဲ့ပုဂ္ဂိုလ်တွေဟာဒေါသဆိုတဲ့မီးတောက်ကိုမေတ္တာဆိုတဲ့ရေနဲ့နှိမ့်တက်ကြတယ်လို့အဲ့ဒီမှာတော့ဒေါသကိုရန်သူနဲ့ဥမာပေးဦးမီးနဲ့ဥမာပေးတယ်အကျိုးမဲ့တွေအကုန်လုံးပျက်စီးသွားအောင်လောင်ကျွမ်းပစ်တယ်ဖြက်စီးပစ်တယ်မီးလောင်သွားပြီရှင်ဘာမှဒါကဒီပစ္စည်းကသုံးလို့မရတော့ပ
ပြာဖြစ်သွားပြီဆိုရင်ဘာမှမြင်တော့မမြင်ရတော့เนาะငကောအခြေအနေလေးကိုပျက်စီးသွားဟုတ်လားအဲ့ဒီဒေါသဆိုတဲ့မီးကိုမေတ္တာဆိုတဲ့ရေနဲ့ညှိတတ်ရမယ်တဲ့အဲ့လိုအတွင်းရံကိုဖုံဖုံတို့ညှိနိုင်မယ်ဆိုရင်အပြင်ရံကလည်းအထိုက်လျောက်ညှိမိတာဖြစ်တယ်အထိုက်လျောက်ကိုမဟုတ်ပါဘူးလေအများစုအပြင်ရံတွေဟာဒေါသဒီလိုတော့အကြောင်းအကျောင်းဖြစ်ကြတာပဲများပါတယ်ကိုယ့်ရဲ့ဒေါသတရားကြောင့်เนาะမလုံတင်တာလို့မပြောတင်တာပြောပြီးတော့ရံနေများကြတာရှိတာကိုလူမုံများရင်ရံများတာပဲလေဟုတ်လားအဲ့တော့မေတ္တာတရားအားကြီးတဲ့လူကလူမုံမများဘူးလူကြီးလူငယ်ပဲများတာဒါကြောင့်ရံအများစုကဒေါသကိုအခြေခံပြီးတော့ဖြစ်တာဒေါသကပဲဖိတ်ခေါ်ထားတာတကယ်တကယ်ကဟုတ်လားအဲ့ဒီဒေါသဆိုတဲ့အတွင်းအကြောင်းတရားကိုပယ်တတ်နိုင်ရင်ပြင်ဘက်ကရံဆိုတဲ့နော်ကိုမလိုလားတဲ့အနိဋ္ဌာယုံတွေဟာကိုယ့်ဒီကိုတော်တန်တာဟာမလာတော့ဟုတ်လားဒါကြောင့်မလို့အော်ဘေးအန္တရာယ်ကင်းမရစေတချို့ဖះရှိသွားပြီးတော့ဆူတောင်းနေဆူတောင်းကြတာရှိဘေးအန္တရာယ်တကယ်တမ်းဘယ်ကနေလာဒေါသကနေလာလားအဲ့ဒီဒေါသကိုကိုကိုတိုင်းပဲမေတ္တာရည်နဲ့ဒေါသမီးကိုနှိမ့်တက်ရမှာဘုရားကနှိမ့်ပေးနိုင်တာမဟုတ်ဘူးငြိမ်းချောင်းနီလန်းကိုပဲပေးနိုင်ဟုတ်တယ်မို့လားဘုရားကဒေါသမီးကိုနှိမ့်ပေးနိုင်တဲ့အစွမ်းမရှိပါဘူးဒီဒေါသမီးကိုဘလို့နှိမ့်ရတယ်လဲဆိုတဲ့နီလန်းကိုပဲပေးခဲ့တာဟုတ်လားဒါကြောင့်ကိုယ့်အကိုပဲမလုပ်ကြရမှာတော့ဒီမီးကိုငြိမ်းအောင်ညင်းရမှာဒါကြောင့်ဒီမီးကြောင့်ဒီမီးကိုဖုံဖုံတို့ညှိနိုင်မယ်ဆိုရင်ဒီမီးကြောင့်ဖြစ်လာတဲ့နောက်ဆက်တွဲအကျိုးမဲ့တွေလည်းဘာဖြစ်သွားမှာလို့ဖုံဖုံတို့အကုန်လုံးရှင်းထုတ်ပြီးသားဖြစ်သွားမှာဟုတ်လားအေးအဲ့လိုပြောတော့မေတ္တာတရားကအတွင်းရံကိုပဲလုံခြုံစေတာလားအပြင်ရံကတော့အတွင်းရံလုံသွားလို့လုံသွားတဲ့သဘောပဲလားဟာအလောက်တင်မကဘူးမေတ္တာတရားရဲ့အစွမ်းကမမြင်နိုင်လောက်အောင်ဩပြပြဆုံဆုံတာမန်ညံနဲ့မမြင်နိုင်လောက်အောင်ကျေပြန့်နေအပြင်းရံကိုလည်းပဲဓာတ်ရိုက်ကာကွယ်နိုင်တဲ့စွမ်းရည်ရှိတယ်လို့ဘုရားဟောတယ်။ဟောဘုံတို့ဣဒ္ဓာအကျိုး17မျိုးထဲမှာမနုဿာဏံပိယောဟောတိအမနုဿာဏံပိယောဟောတိဒေဝတာနရခန္တိလို့ညတ်စွာဘုရားထည့်ပြီးတော့ဟောတာရှိတယ်။မေတ္တာအားကြီးလို့ရှိရင်မနုဿာဏံပိယောဟောတိကိုဝင့်ကျင်ကလူတွေရဲ့ချစ်ချင်းမေတ္တာကိုလွယ်လွယ်ကူကူရနိုင်။အမနုဿာဏံပိယောဟောတိတဲ့လူမဟုတ်တဲ့တခြားသောတရားအကုန်ပဲတလိဆန်နေရောနတ်တွေရောနတ်မှာကောင်းတဲ့နဲ့မကောင်းတဲ့နဲ့အကုန်လုံးပေါ့လေအမနုဿဟုတ်လားအဲ့ဒီလူမဟုတ်တဲ့တခြားသောတရားတွေရဲ့မေတ္တာကိုလည်းလွတ်လွတ်လေးရနိုင်ဟုတ်လားဒေဝတာနာရခန္တိနတ်တွေရဲ့ကာကွယ်စောင့်ရှောက်မှုကိုလည်းရနိုင်တယ်လို့ဟောတယ်အဲ့တော့ဘုဖုံတို့ရဲ့ဘဝမှာဘေးဒီအန္တရာယ်ဖြစ်နေတယ်ဆိုတာကတိတိကျကျအနှစ်ထုတ်ပြီးတော့ဘုဖုံတို့စဉ်းစားကြည့်မယ်ဆိုရင်ဘေးဒီကဘယ်ဟာလာတဲ့ဘေးဒီကများလဲလို့မင်းလူချင်းချင်းစီကလာနေတဲ့ဘေးဒီပဲများလူတွေဟာဘုစုကိုကြောက်ရတော့အဓိကလူတွေကိုပဲကြောက်ရလူချင်းချင်းနှိပ်စက်နိုင်တယ်လူချင်းချင်းဒုက္ခပေးနိုင်တယ်လူချင်းချင်းပဲဖုံဖုံတို့တွေဟာတကယ်တမ်းကမလုပ်နိုင်ရဘူးသတိထားနေရဟုတ်လားအဲ့တော့လူကကိုယ့်ကိုချစ်တယ်ဆိုရင်ဒီလူကြောင့်ကိုကဒုက္ခရောက်เสียဘေးဖြစ်เสียကြောင်းမရှိလူကကိုယ့်ကိုဒုက္ခပေးတယ်ဆိုရင်အဲ့ဒီလူကကိုယ့်ကိုမုန်းလို့ပေါ့ဟုတ်လားတကယ်လို့နတ်ကကိုယ့်ကိုဒုက္ခပေးတယ်ဆိုရင်အဲ့ဒီနတ်ကကိုယ့်ကိုမုန်းလို့ပေါ့ကိုယ်သာမေတ္တာအားကြီးမယ်ဆိုရင်အဲ့ဒီလူတွေနတ်တွေကကိုယ့်ကိုမုန်းမှာမဟုတ်ဘူးမမုန်းဘူးဆိုလို့ရှိရင်ဘေးရန်တွေလည်းတွေ့เสียကြောင်းမရှိတော့ဟုတ်တယ်မို့လားစဉ်းစားကြည့်เนาะ तू อ่ะဒုက္ခပေးခြင်းနဲ့စိတ်ကိုပဲမပေါ်တော့တဲ့အတွက်ကြောင့်သူ့ရဲ့လုံခြုံမှုအမှတကယ်ကိုပဲအကူတိုက်တာတော့ဘုန်းဘုန်းတို့ဟာတော်ကြီးတွေခတ်ထားတယ်ခြံစည်းဦးတွေကြီးလှုပ်ထားတယ်ခိုးကြီးတွေမွေးထားတယ်ဟာအဆောင်တွေချထားတယ်ဆိုတာဟုတ်ဒုက္ခပေးခြင်းနဲ့လူကအမြဲတမ်းစောင့်နေတာလစ်တာနဲ့ तू อ่ะလုံမှာပဲလေဟုတ်လားအဲ့ဒါ तू ဘယ်တော့ပဲလုံခြုံအောင်စောင့်နေမှာလဲပြောနေနေเนาะအခွင့်အခါမပေးလို့ဟိုကဒုက္ခမပေးရတာပဲရှိတယ်အခွင့်အခါတင့်တာနဲ့ဝင်ပါပဲဟောဒုက္ခပေးခြင်းတဲ့စိတ်ကိုကိုကလှမ်းပြီးတော့တားဆီးထားတာမှမဟုတ်ဖဲကိုမေတ္တာတရားကဒုက္ခပေးခြင်းတဲ့စိတ်ကိုပဲလှမ်းပြီးတော့တားဆီးထားတာဖြစ်တဲ့အတွက်ကြောင့်သူ့ကြောင့်ယံငိမ့်ရခြင်းကသာလဲပို့ပြီးတော့စိတ်ချပေါ်ရရှိတယ်ဒါကြောင့်မြတ်စွာဘုရားကကုလသုတ်တံမှာယောက်ျားသားများပြီးတော့မိန်းမသားနဲတဲ့အိမ်ကိုလူဆိုးတစ်ခုတွေဝင်နှိပ်ဆက်ဖို့ဆိုတာမလွယ်ဘူးအဲ့လိုပဲလူတယောက်မှာမေတ္တာတရားအားကြီးပြီးတော့ဒေါသအားနေတယ်ဆိုရင်အမနုဿတကူရှိတဲ့နတ်တွေကတော့သူ့ကိုနှိပ်စက်ဖို့မလွယ်ဘူးတဲ့လူချင်းချင်းမပြောနဲ့နော်မိမသားများပြီးတော့ယောက်ျားသားနေတဲ့အိမ်ဆိုရင်တော့လူသူတခုတွေဝင်ပြီးတော့နှိပ်စက်ဖို့လွယ်တယ်တဲ့ဟုတ်လားအဲ့လိုပဲဒေါသအားကြီးပြီးတော့မေတ္တာအားနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်ဆိုလို့ရှိရင်တော့အမနုဿတွေနှိပ်စက်ဖို့အတွက်လွယ်တယ်လို့အဲ့လိုဥမာပေးတာရှိဟုတ်လားဒါမေတ္တာတရားရဲ့အပြင်ဘက်ကယံတွေကိုကာကွယ်နိုင်စမ်းရှိပုံကိုမြတ်စွာဘုရားဟောပြပုံကိုလေဟုတ်လားပြီးတော့ဘုန်းဘုန်းတို့အလွန်ကောင်းတဲ့တန်နဲ့လှုပ်ထားတဲ့ဓာတ်တန်လျက်ကြီး
အဲ့ဒါကိုဘုံဘုံတို့ကလက်နဲ့ဒီဟာကိုထွေးချောက်ကိုချိုးတယ်လို့မျိုးစာရွက်ကိုလိမ့်တယ်လို့မျိုးဒီတန်လျက်ကိုငါလိမ့်ပြမယ်ခွေးပြမယ်ဟဲလို့ကြိုးပမ်းအားထုတ်မယ်ဆိုရင်အဲ့လိုကြိုးပမ်းအားထုတ်တဲ့ပုံကိုရဲ့လက်တည်သားလည်းအပိုင်ပိုင်ပြတ်သွားမယ်။တန်လျက်ကြီးကတော့လိမ့်သွားမှာမဟုတ်ဘူးလုံးသွားမှာမဟုတ်ဘူး။နော်ကောင်းတဲ့တန်နဲ့လှုပ်ထားတဲ့တန်လျက်ကိုလက်နဲ့လုံးချေလို့ဘယ်ရမှာတော့ကြိုးပမ်းတဲ့ပုံကိုရဲ့လက်တည်သားလည်းပျက်စီးသွားမယ်။အဲ့လိုပဲမေတ္တာအားကြီးရင်တကူးရှိပါလေဆိုတဲ့အမနုဿတွေကတောင်ဒီလူရဲ့စိတ်ကိုတုံ့လှုပ်အောင်ခြောက်ချအောင်ဟာပြန့်လွင့်သွားအောင်ငါနှိပ်ဆက်မယ်လို့ကြိုးစားမယ်ဆိုရင်ဒီမေတ္တာအားကြီးတဲ့ပုဂ္ဂိုလ်ကဒုက္ခမရောက်ဘူးအဲ့လိုကြိုးစားတဲ့အမနုဿသီးပင်လည်းမဖြစ်သွားနိုင်ဘူးဒုက္ခဖြစ်သွားနိုင်တယ်လို့အဲ့လိုဟောတာမေတ္တာတရားရဲ့စွမ်းရည်ဟုတ်လားဒါကြောင့်မေတ္တာချုပ်မှလုံမဲဆိုတာလေးကိုမြတ်စွာဘုရားဟောထားတဲ့နော်ဒီဒေသနာတွေကိုယုံကြည်သောအဖြစ်လည်းပဲဖုန်းဖုန်းတို့တို့ကမေတ္တာတရားကိုဘယ်လိုကြားမှာတော့အားကိုးကြားမယ်ဆိုတော့ကဒေါသဆိုတဲ့အတွင်းရံကိုပယ်ရှားနိုင်တဲ့အတွက်ကြောင့်ဒေါသကြောင့်ဖြစ်မဲ့အပြင်းရံတွေကိုဖယ်ရှားနိုင်တယ်ဆိုတဲ့ရှုတော်ကဖုံဖုံကပြောတာနော်အခုကတော့ဓာတ်ရိုက်ကိုပဲပြင်ဘက်ကအန္တရာယ်တွေကိုကောက်ွက်နိုင်တယ်ဆိုတဲ့အနေအထားမျိုးမျိုးဆိုပြဟောတာဟုတ်လားဒါကြောင့်မေတ္တာတရားရဲ့စွန့်ရည်တတိတွေကိုဖုံဖုံတို့အများကြီးလေ့လာကြရမယ်ကျိန်ဖန်များဆိုလည်းစဉ်းစားကြည့်တဲ့နေဒါမှဖုံဖုံတို့မေတ္တာကိုပို့ပြီးတော့ပို့ပြစ်မယ်ပေါ့နော်မေတ္တာကိုပို့ပြီးတော့အားကိုးပြစ်မယ်ပေါ့ဟုတ်လားမေတ္တာတရားနဲ့ပတ်သက်ပြီးတော့အထူးပြုပြီးတော့မျိုးဆိုပြဟောထားတဲ့နော်အငုတ္တပါဠိတော်ထဲမှာလာတဲ့မေတ္တာအကျိုး17မျိုးအဲ့လိုလင်္ကာမျိုးလေးတွေကိုနှုတ်တဲ့အာကုံဆောင်းထားတဲ့အိနိုးချမ်းသာကောင်းစွာအိမ်မဲ့ချစ်လျက်လူနဲ့ဆောက်လက်နံများစိတ်မီးသားတို့ရှောင်ရှားကိုမှလျင်စွာစိတ်တည်ရှင်ကြည်မျက်နာတေကမတွေ့လားလေပြမှာ17ဖြာသည့်မေတ္တာပွားမှုအကျိုးတည်းတဲ့အိနိုးချမ်းသာဒုက္ခသူပတိဒုက္ခပฏิဘုဇ္ဇတိမေတ္တာအားကြီးလို့ရှင်ချမ်းချမ်းသာသာအိတ်ဆဲရတယ်အိတ်ခါနီးလေးမှာကြည်ကြည်လင်လင်ပဲအိတ်ပျော်သွားတယ်အိတ်ဖို့အတွက်တိတ်မကြိုးစားရဟုတ်လားအများစုကမေတ္တာအားနေကြတော့မကြင်နှက်ချက်တွေနော်စိတ်တိုးတာတွေဒေါသတွေကမကြခဏဒီစိတ်နှလုံးကိုအမြဲတမ်းတုံ့လှုပ်အောင်လှုပ်နေတဲ့အခါကျတော့အိတ်တဲ့အချိန်မှာတော့စိတ်ကလွယ်လွယ်ကူကူမငြိမ်တော့တော်တော်နဲ့အိတ်မပျော်နော်များသောအားဖြင့်ပုံမလို့စိတ်တွေတုံ့လှုပ်တယ်ဆိုတာဒေါသကကိုင်ကိုင်လှုပ်နေလို့တုံ့လှုပ်ရတာဟုတ်လားအဲ့ဒါကြီးကခဏခဏအဲ့လိုတွေဖြစ်နေလို့ရှင်အိတ်တဲ့အခါမျိုးမှာတော့တော်တော်နဲ့အိတ်လို့မရတော့အဲ့ဒါမျိုးဆိုပါဗျာအဲ့ဒီပြဿနာကိုပြေလည်ခြင်းနဲ့ဆိုလို့ရှင်မေတ္တာတရားပွားရမယ်မေတ္တာအားကြီးတဲ့ပုဂ္ဂိုလ်ဟာဒုက္ခသုပတိနော်ချမ်းချမ်းသာသာအိတ်ပျော်တယ်ဒုက္ခပရိပုဇ္ဇတိနိုးရင်လည်းကြီးကြီးလင်းလင်းပဲနိုးလာတဲ့အာရှိပါရှိဟုတ်လားနာပါပကနဲ့သူပိနဲ့ပတ္တတိအိတ်ပျော်နေတဲ့အချိန်မှာလည်းပဲအိမ်မဆိုးတွေမဲ့လို့ဆင်းရဲရတယ်ကြောက်ရွံ့ရတယ်တုန်လို့ရတယ်ဆိုတာမျိုးတော့မရှိဘူးဟုတ်လားမနုဿာဏပိယောဟတိအမနုဿာဏပိယောဟတိလူတွေရဲ့မေတ္တာလူမဟုတ်တဲ့တခြားသောတရားတို့ရဲ့မေတ္တာကိုလည်းလွယ်လွယ်ရမယ်ဒေဝတာဏရခန္တီနတ်တွေရဲ့ဆောင်ရှောက်မှုကိုရမယ်နတ်တာအဂိဝဝေတံဝါတထံဝါကမတိအစိတ်တို့မီးတို့ဓာတ်တို့ကြောင့်ဒုက္ခမရောက်နိုင်ဘူးတရားဟောရနော်ဟုတ်လားအစိတ်တို့မီးတို့ဓာတ်တို့တဲ့ဟုတ်လားအဲတခါတလေဖုံဖုံကလူခန္ဓာကိုယ်မှာနတိဗိုင်းရပိုးတွေပတိရိယပိုးတွေကြောင့်ကျမကြီးဖောက်ပြန်တာတွေရှိတယ်။အဲ့ဒါတွေကိုဘုံဘုံကအစိတ်ရဲ့တဘာဝတွေကိုတစ်ခါတလေနော်ရှင်းရှင်းပြီးတော့တွေးကြည့်မိတယ်။မေတ္တာတရားကိုပွားများလို့ရှင်အဲ့ဒီဘိုင်းရက်တွေနော်ဘက်တီးရီးယားတွေလည်းပဲနော်ပျက်စီးသွားတဲ့သဘောမျိုးနော်အဲ့ဒါတွေကင်းရှင်းသွားတဲ့သဘောမျိုးလည်းပဲဖြစ်နိုင်လိမ့်မယ်လို့ဒါဘုံဘုံကတော့တွေးကြည့်မိတယ်ပေါ့။ဓမ္မဝိပါကောအစိန်တေယောနော်တရားရဲ့စွန့်ရည်တတိဆိုတာမကြံစီနိုင်လောက်အောင်ကြီးမာတယ်လို့မြတ်စွာဘုရားဟောတာကိုအဲ့မေတ္တာတရားရဲ့စွန့်ရည်တတ္တိရယ်ကြီးမားမှာပဲလေဟုတ်လားပြီးတော့ပါတော့နော်အိမ်နိုးချမ်းသာကောင်းစွာအိမ်မဲ့ချစ်လျက်လူနဲ့စောင့်လက်နံများစိတ်မီးသားတို့ရှောင်ရှားကိုမှလျင်စွာစိတ်တည်တိုးတန်စိတ်တန်တမာတိယတိနော်တမာတိကိုမြန်မြန်ရစေတဲ့ကမ္မထံလို့အထူးပြုပြီးတော့ဟောတာဟုတ်တယ်ဘုမတို့စိတ်တည်လှုပ်လှုပ်နေတယ်ဆိုတာရေဘူးရသဘောအဖြစ်ပြောရရင်ဒေါသကြောင့်လှုပ်တယ်ဒေါသကအမျိုးမျိုးရှိတယ်အကြံမြင့်နှစ်မျိုးပေါ့တကြွတဲ့ဒေါသဆုံနေတဲ့ဒေါသဟုတ်လားတကြွတဲ့ဒေါသဆိုတာတတ်မဲ့ဖြစ်မဲ့ဆိုမဲ့ဆဲမဲ့ဟာသူကထောင်းထောင်းထရတယ်နော်ဆုံနေတဲ့ဒေါသဆိုတာဘာတော့ကြောက်တယ်ထိတ်လန့်တယ်လွမ်းတယ်အမျိုးမျိုးပဲစိုးရိမ်နေဒါတွေကဘာတော့ဆုံနေတဲ့ဒေါသဘယ်ဒေါသကမှဒီစိတ်ကိုမတည်ငြိမ်စေဘူးဒေါသမှန်လို့ရှိရင်စိတ်ကိုတုန်လှုပ်စေတယ်ခြောက်ချားစေတယ်ဟုတ်လားဒေါသရဲ့တဘာဝအဲ့လိုဘုံဘုံတို့နားလည်ပြီးတော့ဒါကိုရှင်းထုတ်နိုင်တဲ့မေတ္တာတရားကိုအားကိုးရမယ်ဆိုတဲ့အတွေ့အမျိုးဖြစ်ဖို့ပြောတာเนาะဒါကြောင့်တုဒ္ဒံစိတ်တံတမာရိယတိ
စိတ်ကိုတုံလို့ခြောက်ချစေတဲ့ဒေါသကိုရှင်းထုတ်နိုင်တဲ့အတွက်ကြောင့်ဒီစိတ်ဟာလင်းမြန်းမြန်းတည်ငြိမ်လိမ့်မယ်။မုခဝန္တော့ဝိပတိတဲ့တည်နော်မျက်နာကိုကြည်လင်းစေမယ်တန်ရှင်းစေမယ်။မျက်နာဆိုတာစိတ်ရဲ့ရောင်မြန်ဟမှုတွေကိုအများကြီးတွေ့မြင်ရတဲ့နေရာလို့ဘုံဘုံထင်တယ်။ဟုတ်လားဒီမျက်နာလေးကိုကြည်လိုက်တာနဲ့စိတ်တွေကြည်နေသလားနှောက်နေသလားကြောက်နေသလားရဲရင်နေသလားအများကြီးသိနိုင်ဟုတ်လားအဲ့တော့စိတ်ထဲမှာမေတ္တာတက်တည်ကိန်းနေပြီဆိုရင်ဒီအရှိန်မေတ္တာရဲ့အရှိန်ဟာမေတ္တာမှာအများကြီးလာပြီးတော့တွေးရလိမ့်မယ်မြင်ရလိမ့်ဟုတ်လားအဲ့တော့မြတ်စွာဘုရားဘယ်လိုမြင်ရမလို့ပြောတော့ကြည်ကောင်းလိမ့်မယ်စက်သေးရှိလိမ့်မယ်မင်္ဂလာရှိလိမ့်မယ်အထူးသဖြင့်မေတ္တာအားကြီးတဲ့လူရဲ့မျက်နှာအေးချမ်းလိမ့်မယ်ကြည်ရတဲ့ပုဂ္ဂိုလ်ဘာဖြစ်သွားကူးရှက်သွားတာနော်တိုးတန်စိတ်တန်တမာတိရတိမုခဝန္တော့ဝိပတိရတိပြီးတော့ဘာပြောအတံမုံလောကာလံကရောတိတဲ့ဘဝမှာဖြစ်မနေရင်ဆိုင်ကြရမယ်အကြီးမားဆုံးပြဿနာလို့ဆိုရမယ်တေခြင်းတရားအဲ့ဒါကိုရင်ဆိုင်တဲ့နေရာမှာမတုံမလုံမကြောက်မရွံ့တည်တည်ငြိမ်ငြိမ်ချမ်းချမ်းသာသာရင်ဆိုင်နိုင်စေလိမ့်မယ်လို့အဲ့လိုဟောမေတ္တာတရားရဲ့စွမ်းရည်တက်တည်တေခြင်းကိုတောင်းမှမလုံနိုင်တော့ရင်ဆိုင်နိုင်တဲ့အစွမ်းဟုတ်လားပြီးတော့ပါတော့ဩတ္တရိအပ္ပရိဝိဇ္ဇံတော့ဗြဟ္မလောကုဘဂောဟောတိတဲ့နော်တကယ်လို့ရဟန္တာမဖြစ်သေးလို့ဘဝဆက်မသိနေဘူးဟုတ်လားဆိုလို့ရှိရင်အထက်မဲ့ညာဖုန်ညာတွေကိုမရသေးဘူးဆိုလို့ရှိရင်မြမပြည်ကိုရောက်လိမ့်မယ်တဲ့။နော်။ငါသေးရင်ဒုတိယဘဝမှာအပေမင်းရောက်လိမ့်မလားလို့ဆိုရင်ဇာမလို့မေတ္တာသာအားကြီးမယ်ဆိုလို့ရှိရင်အဲ့တော့ तू ကဘာတော့ပြစ္ဆုတ်ပံမှာတွေ့နေရတဲ့ကြုံနေရတဲ့ဘေးအန္တရာယ်တွေမကြမရောက်အောင်လုံခြုံအောင်ကာကွယ်စောင့်ရှောက်နိုင်ုံမြမကဘဲနဲ့ဒုတိယဘဝအနေနဲ့ပြောရရင်အနာဂတ်ဘဝမှာနော်အပေပုံနဲ့ပတ်သက်ပြီးတော့ကြောက်စရာညွန့်စရာမရှိအောင်ကာကွယ်စောင့်ရှောက်နိုင်တဲ့အနေအထားကိုပါဘုံဘုံတို့မတွေ့ရဘူးလားတွေ့ရရနော်အဘယ်ဘေးကြီးကိုတောင်မှလုံခြုံစေတယ်ဆိုတဲ့အတိတ်ပဲဟုတ်လားဒါကြောင့်ဘုံဘုံတို့ဒါကမေတ္တာတရားနဲ့ပတ်သက်ပြီးတော့ပြောတာ나이ဝက်ရှိသွားနော်မေတ္တာခြုံ၍လုံပါစေမေတ္တာတရားဟာလုံခြုံစေတယ်ဘာတွေကိုတော့အတွင်းရအပြင်းရအတွင်းရဆိုတာဒေါသအကျိုးမဲ့မှုပေါင်းများစွာကိုဖြစ်ပေါ်စေတဲ့ကြောင့်ပဲဖွေရကောင်းတဲ့ဆိုးဆုံးရန်သူเนาะအပြင်းရန်ဆိုတာကိုတော့ဒါကိုနားလေတော့စဉ်းစားကြည့်ပေါ့အများကြီးရှိမယ်ပေါ့เนาะဘလို့ရန်မျိုးကိုမှကိုယ်တန်တန်မှမကြမရောက်ရအောင်ကာကွယ်နိုင်တဲ့စွန့်ရည်တတိရှိတဲ့မေတ္တာတရားကိုဘုံဘုံတို့ကိုယ့်ရဲ့စိတ်မှာလွှမ်းခြုံပြီးတော့เนาะအတွင်ရောအပြင်ရောလုံခြုံအောင်မလုပ်ကြမလို့စ조사ကြရမယ်เนาะအဲ့လိုဆိုရင်ဘုံဘုံတို့သစ္စာရဲ့အကြောင်းကိုဆက်ပြောအောင်เนาะသစ္စာကြတော့ဘလို့လေးပြောတာတော့သစ္စာဆောင်ရွက်အောင်ပါစေဟုတ်လားမေတ္တာဆိုတာကတကယ်တမ်းကလုံးကျုံစီယုံပဲသူကရန်သူတွေကိုအပြီးသက်ဖယ်ရှားပြစ်နိုင်တဲ့အစွမ်းမရှိဘူး။နောက်မင်းတို့မဖြစ်တော့နဲ့လို့သမုတ်စေတာပဟာဖြင့်အမြင့်ပြတ်နောက်တစ်ဖန်မဖြစ်ချင်းဖြစ်မဖြစ်အောင်ပေးနိုင်တဲ့စွမ်းရည်တက်တည်မရှိဘူး။နောက်တစ်ချိန်မဖြစ်အောင်အပြီးသက်ဖယ်ရှားပြစ်နိုင်တဲ့ရန်သူကိုတစ်ခါလေရှင်းထုတ်ပြစ်နိုင်တဲ့အမြင့်ပြတ်ပေးတတ်နိုင်တဲ့စွမ်းရည်တက်တည်ကသစ္စာတရားကိုပဋိဝေဒဆိုင်အောင်တိမှဖြစ်နိုင်တာ။ဟုတ်လား။ပြောရရင်မေတ္တာရှိရင်လုံခြုံမှုရှိမယ်ဒါပေမဲ့ရန်သူတွေလုံးဝနောက်တစ်ချိန်မတွေ့ရတော့မယ့်မကြုံရတော့မယ့်အနေအထားမျိုးရအောင်ဖယ်ရှားနိုင်သေးတာမဟုတ်။နောက်ဘယ်တော့မှမတွေ့ရအောင်ဖယ်ရှားနိုင်တဲ့စွန့်ရည်တက်တွေကသစ္စာတိမှသာလည်းဖြစ်နိုင်တယ်။အဲ့တော့သစ္စာတိတယ်ဆိုတာကလည်းပဲဘုန်းဘုန်းတို့အနုဘောဓတိရှိတယ်ပြိဝေဓတိရှိတယ်။အနုဘောဓတိဆိုတာကတော့လောကီဉာဏ်ဖြင့်သိတာတနည်းအားဖြင့်ပြောရရင်ထပ်ပြီးတော့တိဖို့လိုအပ်သေးတဲ့အတိမျိုးမပြည့်စုံသေးတဲ့အတိမျိုးကိုအနုဘောဓတိလို့ခေါ်တာဒါဘုံဘုံတို့ပုထုဇဉ်တွေတိထားတဲ့အတိမျိုးပေါ့နော်တစ္ဆာလေးပါးနဲ့ပတ်သက်ပြီးတော့မပြည့်စုံသေးတဲ့အတိအဲ့ဒါအနုဘောဓတိခေါ်တာဟုတ်လားပဋိဝေဒတိဆိုတာကမဲ့ဉဏ်ဖြင့်တိတဲ့သဘောမတိပဲဆိုင်ပွားလေးပါးကိစ္စတစ်ပိုင်းတစ်ထဲဆောင်ရွက်ပြီးတော့ပြီးစီးသွားတဲ့သဘောဟုတ်လားအဲ့ဒီလိုမျိုးသာတိမယ်ဆိုလို့ရှိရင်သတော်ကပြောခဲ့တဲ့အတွင်းရန်အပြင်းရန်အတွင်းရမှာဒေါသတွေမကဘူးသူကြတော့တစ္ဆာတကယ်သိမယ်ဆိုရင်ကြံတဲ့ကိလေသာရန်သူတွေပါသူကတခါတည်းအမြင့်ပြတ်ပေတတ်နိုင်ဟုတ်လားသောတပတိမေញံဖုန်ញံဖြင့်သောတပတိမေញံဖြင့်တစ္ဆာလေးပါကိုသိမယ်ဆိုရင်ဒိဋ္ဌိနဲ့ဝိရှိကိစ္စမဖြစ်သွားတော့အဲ့ဒီရန်သူတွေမဖြစ်သွားတော့ရှင်းသွားတယ်နောက်တစ်ဖန်မဖြစ်ချင်းဖြင့်သူတို့မဖြစ်တော့ခြုံငိမ့်သွားကြရတယ်ဟုတ်လားအောင်နေဆိုတော့အဲ့ဒါကိုပြောတာအဲ့ဒီအောင်မြင်မှုကမှတကယ်အောင်မြင်မှုအစ်စ်နောက်တဖန်ထပ်ပြီးတော့ကိုယ့်ကိုမနှိမ့်ဆက်နိုင်မဲ့အနေထအပိသက်အောင်သွားတာကိုပြောတာဟုတ်လားတကယ်လို့အရတမညာရမယ်ရဟန္တာဖြစ်မယ်ဆိုရင်တော့အကုန်လုံးသောယန္တူတွေမဖြစ်တော့ဘူးငြိမ့်သွားတယ်ဘယ်တော့မှပြန်ပြီးတော့မတွေ့ရတော့မကြုံရတော့
သူတို့ဘယ်ချင်းမြန်ကပြန်လာပြီးတော့နှိပ်ဆက်ဦးမလဲဟဲ့လို့နောက်ဆန်တင်းစရာမလိုတော့ဘူးဟုတ်လားဒါကြောင့်မလို့တစ္ဆာတိပြီးတော့ဖြစ်တဲ့ရန်သူသေဆုံးခြင်းလို့ဆိုတဲ့အဓိကကြတဲ့အောင်မြင်မှုကြီးကတစ္ဆာတိမှသာလဲရနိုင်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီတစ္ဆာတိမှသာလဲအဲ့ဒါမဖြစ်တော့တကယ်အောင်သွားတာဟုတ်လားအဲ့ဒီအောင်မြင်ခြင်းကလည်းပဲဘုန်းဘုန်းတို့အကြံမြင်သောသောလိုပဲနှစ်မျိုးနားလည်ရမယ်အပြင်အောင်မြင်ခြင်းရဲ့အတွင်းအောင်မြင်ခြင်းရဲ့နှစ်မျိုးနားလည်ရနော်သောသောရံလည်းအတွင်းရံရဲ့အပြင်ရံရဲ့နှစ်မျိုးပြောရတာဟုတ်လားအခုလည်းပဲအောင်မြင်မှုဆိုတာအပြင်အောင်မြင်ခြင်းရှိတယ်အတွင်းအောင်မြင်ခြင်းရှိတယ်အပြင်အောင်မြင်ခြင်းဆိုတာတကယ်တမ်းလေးနဲ့တဲ့အသိဉာဏ်နဲ့စီစစ်မယ်ဆိုရင်အရင်ကြီးအရေးပါလာတာမဟုတ်ပြန်ပြီးတော့ရှုံးနိုင်သေးတဲ့အောင်မြင်ခြင်းတွေကြီးဖြစ်တဲ့အတွက်ကြောင့်သူအပေါ်ရံဆန်တယ်ပေါ့အတွင်းအောင်ခြင်းဆိုတဲ့ကိုယ့်ရဲ့အတွင်းစိတ်မှာဖြစ်ပေါ်နေတဲ့ကိလေသာတရားတွေကိုမဖြစ်အောင်ပယ်တတ်နိုင်တဲ့အောင်မြင်ခြင်းကိုဒါအတွင်းအောင်မြင်ခြင်းလို့ခေါ်တယ်အပြင်အောင်မြင်ခြင်းဆိုတာမျိုးပေါ့သူများတဲ့တာတာပေါ့စီဘွားရေးလူမှုရေးပညာရေးကိုယ်ရံသူတွေရောအောင်တဲ့အမျိုးမျိုးပေါ့အပြင်အောင်မြင်ခြင်းတွေလည်းနားလည်ရမယ်အပြင်အောင်မြင်ခြင်းနဲ့ပတ်သက်လို့မြတ်စွာဘုရားဘယ်လိုဟောထားတာဘုံဘုံတို့မကြเนาะပြောနေတဲ့ဂါထာလေးတစ်ပုဒ်ရှိတယ်เนาะဇေယံဝေဒံပတဝတိဒုက္ခံတိတိပရာဇိတောဥပတံတောဒုက္ခံတိတိဟိတဝါဇေယပရာဇိယံဇေယံဝေဒံပတဝတိအနိုင်ရတယ်ဆိုတာယံကိုပွားစီတယ်တဲ့တစ်ဖက်သားကိုအနိုင်ရတယ်ဆိုတာယံကိုပွားစီတယ်တဲ့ဒုက္ခံတိတိပရာဇိတောတဲ့ရှုံးပြီဟေးဆိုရင်တော့စင်းနေရနေရလိမ့်မယ်တဲ့ဟောနိုင်တာလဲရံများတယ်ဆိုတော့အဆင်မပြေဘူးနော်ရှုံးတာလည်းပဲဆင်းရဲတယ်ဆိုတော့ပို့လို့တောင်းအဆင်မပြေဘူးဟုတ်လားဒါနဲ့ဘလို့လူမျိုးငိမ့်ငိမ့်အေးတသက်တသာချမ်းချမ်းသာသာနေခွင့်ရမှာတော့ဆိုတော့ဟိတဝါဇေယပရာဇိယံတော့အနိုင်နေအရှုံးနေကိုစွန့်ပြီးတော့ဥပတံတော့ငိမ့်ငိမ့်အေးနေတဲ့ပုံကိုသီးတာလဲဒုက္ခံတိတိချမ်းချမ်းသာသာနေရလိမ့်မယ်တဲ့လုံးကိုနော်နှလုံးသွင်းတဲ့နဲ့ဒေသနာလေးအနေနဲ့လည်းပဲနှုတ်တဲ့အာကုန်စောင့်ထားတဲ့နဲ့နော်ဒေသနာလေးတစ်ပုဒ်ပေါ့နော်ဇေယံဝေဒံပတဝတိဒုက္ခံတိတိပရာဇိတောဥပါဒံတောဒုက္ခံတိတိဟိတဝါဇိယပရာဇိယဒါအပြင်အောင်ခြင်းနဲ့ပတ်သက်ပြီးတော့ဒီဒေသနာလေးကိုစဉ်းစားဖို့ဘုံဘုံပြောပြတယ်ဟုတ်လားအပြင်အောင်ခြင်းဆိုတာအပြင်အနိုင်ရတယ်ဆိုတာဇေယံဝေဒံပတဝတိနိုင်ရင်ရံများတယ်ဒုက္ခံတိတိပရာဇိတောရှုံးရင်ဆင်းရဲတယ်ဟိတဝါဇေယပရာဇိယံအနိုင်ရှုံးကိုစွန့်ပြီးတော့ဥပါဒံတော့ငြိမ့်ငြိမ့်အေးနေနိုင်တဲ့ပုံကိုသေးတာလဲဒုက္ခံတေတိချမ်းချမ်းသာသာနေရတယ်ဟုတ်လားအဲ့ဒါလို့ဆိုရင်ဘုံဘုံတို့ဘယ်အောင်မြင်ခြင်းကအရေးပါလဲဆိုရင်အတွင်းအောင်မြင်ခြင်းကအရင်ပါအရေးပါအတွင်းအောင်မြင်ခြင်းဆိုတာကိုယ့်ကိုယ်ကိုအနိုင်ရတာကိုယ့်ကိုယ်ကိုအောင်မြင်မှုရတာကိုပြောတာတနည်းအားဖြင့်ကိုယ့်စိတ်ကိုအောင်မြင်မှုရတာကိုပြောတာပို့ပြီးတော့တိတိကျကျပြောရရင်ကိုယ့်စိတ်ထဲမှာအကြောင်းတိုက်ဆိုင်တိုင်းတိုက်ဆိုင်တိုင်းဖြစ်နေတဲ့လောဘဒေါသမောဟကိလေသာတရားတွေကိုနော်နောင်တစ်ဖက်မဖြစ်ချင်းဖြစ်မဖြစ်အောင်ပယ်တတ်နိုင်တဲ့အနေအထားဒါအထွတ်အထိပ်အောင်မြင်ခြင်းပဲနော်ဒီနေမှာဘုန်းဘုန်းတို့ကိလေသာကိုပယ်တယ်ဆိုတာကတည်တင်ကပဟန်ရှိတယ်ဝိကမ္မနာပဟန်ရှိတယ်သမုတ်ရှိတဲ့ပဟန်ရှိတယ်နော်တည်တင်ကပဟာနာတည်တင်ကပဟန်ဆိုတာအကြောင်းရှိတုံးလေးပယ်တာဆိုကြပါဦးမေတ္တာပွားတုံးဒေါသငြိမ့်သွားတာမေတ္တာပွားခြင်းတည်းဟူသောအကြောင်းကြောင့်ဒေါသငြိမ့်သွားတယ်မြစ်တာပွားတဲ့အကြောင်းလေးရှိတော့မဲငိမ့်တာနော်မြစ်တာမပွားတဲ့အချိန်မှာတက်လာအောင်မဒီဒေါသကဒါတည်ငါပဟံဆိုတော့အဲ့ဒါကိုပြောတာအတုပဘာဝနာပွားနေတော့မှຢာကမီငိမ့်တယ်ဆွဲမဲ့မှုငိမ့်တာပေါ့နော်မတင့်တယ်တာကိုမြင်းနေတဲ့အချိန်မှာမက်မောတယ်ဆိုတာမရှိဒါတည်ငါပဟံဆိုတာဒါကိုပြောတာနော်အနေဆာကိုစဉ်းစားတယ်မတည်မြဲမှုကိုစဉ်းစားတယ်မာနတွေအဲ့ဒီအချိန်မှာကျသွားတယ်ဒါတည်ငါပဟံနားလေအောင်ဘုံဘုံကပြောနေတာဟုတ်လားဝိကမ္မနာပဟံဆိုတာကတော့ဇံရအောင်ပွားများလို့ဇံဝင်စားနေတဲ့ငါဘေးချင်းရနေဘေးချင်းအထိငါဇံဝင်စားမယ်ဝတိဘောနိုင်နေအောင်ကျွမ်းကျင်အောင်လိမ်မာအောင်ကြိုးစားတော့အဲ့ဒီဇံဝင်စားနေတဲ့အချိန်မှာအကုသိုလ်တရားတွေကိလေသာတရားတွေဟာအတိုင်းတာတစ်ခုထိအချိန်ကာလအတိုင်းတာတစ်ခုထိငြိမ်သက်နေတာဒါမျိုးပဲခေါ်တော့ဝိကမ္မနာပဟံနော်သမုတ်စေတာပဟံဆိုတာကြတော့သူကမဲ့ညံဖြင့်ကိလေသာကိုပယ်နိုင်တဲ့အနေအထားအောင်မြင်ခြင်းမျိုးအဲ့လို၃မျိုးပိုင်းပြီးတော့နားလည်ရမယ်နော်တတင်္ဂပံအဖြစ်အောင်မြင်တယ်ဆိုတာလေအောင်မြင်တာပါပဲသူအတိုင်းတားလေးနဲ့သူဟုတ်လားဘုံဘုံပုထုရှင်တွေဆိုတာအဲ့ဒီအောင်မြင်ခြင်းနဲ့ပဲအောင်မြင်မှုရအောင်အခုဘာလုပ်နေကြစ조사နေကြတာရည်ရွယ်ချက်ကတော့သမုတ်ရှိတာပံအထိရည်ရွယ်မှာပေါ့နော်အမြင့်ပြတ်နောင်တဖန်မဖြစ်တော့သောနော်အောင်မြင်မှုဖြင့်အောင်မြင်မှုရအောင်ဘုံဘုံတို့조사နေကြတယ်ဆိုတဲ့အတိတ်ပဲပေါ့ဟုတ်လားကြားမှာပါတော့ရှိသေးတယ်ဝိကမ္မနာပံရှိသေးတယ်နော်တော်တော်ကြာကြာပယ်ထားနိုင်တဲ့အနေအထားဟုတ်လားအဲ့တော့အတွင်းရန်ကိုအောင်တယ်ဆိုတာအဲ့ဒီလိုမျိုးအောင်မြင်တာကိုပြောတာအဲ့ဒီအတွင်းရံကိုအောင်တယ်ဆိုတာကြတော့သူကမြတ်စွာဘုရားသူ့ကိုဘယ်လိုချီးမွမ်းပြီးတော့ဟောတော့အတ္တဟဝေဇိတံတေယောယာစာယံဣတရံပဇာအတ္တတံတတ္တပောတ္တတံနိစ္စံတင်ညတစာရိနော
နေဝဒေဝနာခန္ဓာဘောနာမာရောတာဟပြံမှုနောဇိတံအပဇိတံကိရာတထာရူပတ္တဇံတုနောတဲ့ဒါလည်းဓမ္မပဒပါဠိတော်ထဲမှာလာနော်ဟိုတလောကအမားတို့သင်တာထဲမှာဒီကထာလေးတော့မပါဘူးလို့ထင်တယ်နော်သူကဘာပြောတော့အတ္တဟဝိဇိတံတေယောယာစာယံဣတရံပဇာအတ္တဒန္တတပောတတနိစ္စံတင်ညတစာရိနောကိုကိုကိုတဲ့အမြဲတမ်းပညာတရားနဲ့အတိနဲ့ဆုံးမပြီးတော့နိစ္စံတင်ညတစာရိနောအမြဲတမ်းကိုယ့်ရဲ့နော်ကိုနှုတ်စိတ်သုံးပါးကိုစောင့်စည်းပြီးတော့နေတဲ့ပုံကတရားနဲ့နေတာကိုဆိုလိုတာပေါ့နော်အတ္တဒန္တတကိုကိုကိုယဉ်ကျေးအောင်ဆုံးမနေဘာလို့ဘာနဲ့လဲဆိုပညာနဲ့အဲ့လိုဆုံးမပြီးတော့နေဆံတင်ညတစာရီတော့အမြဲတမ်းသူကကိုစိတ်နှလုံးကိုစောင့်စည်းနေကိုနှုတ်စိတ်ကိုစောင့်စည်းနေအဲ့လိုစောင့်စည်းတဲ့ပုံကဟာတဲ့ဘာဖြစ်တုံးဇိတံအပဇိတံကြီးတာအောင်မြင်မှုကိုသူရတယ်မဲ့ညံရမယ်ဆိုရင်တော့တကယ်ကိုစစ်မှန်တဲ့အောင်မြင်မှုအကြီးကျယ်ဆုံးအောင်မြင်မှုကိုရတယ်ဟုတ်လားအဲ့လိုမဲ့ညံတဲ့ကိလေသာကိုအမြင့်ပြတ်ပေးတတ်နိုင်လို့နော်အကြီးကျယ်ဆုံးအောင်မြင်မှုကိုရပြီဆိုရင်အဲ့ဒီအောင်မြင်မှုမျိုးကိုမြတ်စွာဘုရားဘယ်လိုပြောအပ္ပစီတံပြန်ရှုံးသွားအောင်နော်ဒေဝောနတ်တိလည်းကောင်းဂန္ဓဘောဂန္ဓပတ်တိလည်းကောင်းမာရောနော်တဟပြံမှုနော်ဗြဟ္မာနဲ့တကွာမာရောမန်နတ်တိလည်းကောင်းနကိရာမပြုတ်နိုင်ဘူးတဲ့ဆိုလိုတာကနော်ကိုကိုကိုတရားနိလန်းနဲ့အညီဟုတ်လားဆုံးမပြီးတော့ကိုရောနှုတ်ရောရှေ့ရောကိုစောင့်စည်းနေတဲ့ပုဂ္ဂိုလ်ကိုပုဂ္ဂိုလ်ရဲ့ရရှိလာတဲ့အောင်မြင်မှုဆိုလိုတာကတရားအားထုတ်လို့သီလသမာဓိပညာနဲ့အညီနေလို့မဲ့ညာဖုန်ညာရသွားပြီဆိုရင်အဲ့ဒီလူရဲ့ရရှိထားတဲ့အဲ့ဒီအောင်မြင်မှုကိုနော်နတ်ဒီဂန္ဓပတ်ဒီမဗြဟ္မာနဲ့တကွာမန်နဲ့လူမပြောနဲ့နော်တကိုးရှိတယ်ကမစိတိတကိုးရှိတယ်ဆိုတဲ့နိနတ်လောကဗြဟ္မာလောကကနော်နတ်ဒီဗြဟ္မာတွေကတောင်သူ့ကိုပြန်ပြီးတော့ရှုံးသွားလို့မရဘူးတဲ့သူ့ရဲ့အောင်မြင်မှုကပြန်ပြီးတော့ကြာရှုံးတဲ့သဘောမရှိဘူးအဲ့ဒါကိုပေါ်လွင်အောင်ပြောတာမြတ်စွာဘုရားဟုတ်လားဒါကြောင့်မို့လို့တဲ့အတ္တဟဝေဇိတံတေယောကိုကိုကိုအနိုင်ရခြင်းဟာကိုစိတ်ကိုအနိုင်ရခြင်းဟာတနည်းအားဖြင့်ကိုတန်တံမှာဖြစ်ပေါ်နေတဲ့ကိလေသာတရားတွေကိုအနိုင်ရခြင်းဟာအမျက်ဆုံးပဲတဲ့အတ္တဟဝေဇိတံတေယောတဲ့ဒီစကားလေးကိုဘုရားအလွန်သဘောကျတယ်နော်ကိုကိုကိုအနိုင်ရတာမြတ်တယ်ယာစာယံဣတရံပဇာကိုအလွယ်လို့တခြားလူတွေကိုအနိုင်ရတယ်ဆိုတာမမြတ်ပါဘူးတဲ့ဟုတ်လားဒီနေ့မှာကိုကိုကိုအနိုင်ရတယ်ဆိုတာသောသောကပြောတဲ့အဆင့်အတန်းထိတွေးတက်ဖို့လိုတယ်နော်ဟုတ်လားကိုယ်စိတ်ထဲမှာเนาะအကြောင်းတန်တိုင်းဖြစ်ဖြစ်နေတဲ့ကိလေသာတရားတွေကိုနောက်တစ်ချိန်နောက်တစ်ဖန်เนาะမဖြစ်အောင်ထိသမုစေတာပဟာဖြင့်ပယ်တတ်နိုင်တဲ့အနေအထားမျိုးကိုဒါဟာကိုယ့်ကိုယ်ကိုအနိုင်ရခြင်းအထွတ်အထိပ်လို့ဒီလိုပြောတာဟုတ်လားဒီနေရာမှာအတ္တဟဝေဇိတံတေယောဆိုတာလေးဟာလေเนาะဇိတံအောင်အပ်သောအတ္တကိုဒီတေယောမြတ်ဤအောင်တဲ့ကိုဟာမြတ်တယ်ဒီအဓိပ္ပာယ်လေးကတစ်မျိုးတနည်းအားဖြင့်ကိုကိုကိုအောင်ခြင်းဟာမြတ်တယ်ဆိုတဲ့အဓိပ္ပာယ်လေးလည်းပြောလို့ရတယ်။နော်အောင်တဲ့ကိုဟာမြတ်တယ်ဆိုတာမအောင်တဲ့ကိုတွေကတော့မြတ်တယ်လို့မဆိုနိုင်ဘူး။ရာဆိုင်ရန်ဣတ္တံပစာ။ကိုကိုကိုမအောင်ဘူးဆိုတဲ့လူတွေကမမြတ်ဘူး။ကိုကိုကိုအောင်နိုင်တယ်ဆိုတဲ့လူတွေကမြတ်တယ်လို့ပြောတာ။ဒါကဘုန်းဘုန်းတို့သစ္စာဆောင်ရွက်အောင်ပါစေဆိုတာနဲ့ပတ်သက်ပြီးတော့နော်သစ္စာကိုဘယ်လိုဆောင်မလဲဆိုတာကိုမပြောသေးခင်မှာနော်သစ္စာကိုတကယ်သိသွားပြီဆိုလို့ရှိရင်ရရှိတဲ့အောင်မြင်မှုကိုအရင်ရှင်းပြတာ။အောင်မြင်ခြင်းကအပြင်အောင်မြင်ခြင်းရှိတယ်အတွင်းအောင်မြင်ခြင်းရှိတယ်အပြင်အောင်မြင်ခြင်းကတော့ဘာလဲတော့အောင်ရင်နိုင်ရင်ရှံများတယ်ရှုံးရင်ဆင်းရဲတယ်အနိုင်ရှုံးစိတ်မဝင်စားဘဲနဲ့ပယ်စွန့်ပြီးတော့ညင်ညင်အေးအေးနေနေတဲ့လူတွေပဲချမ်းသာတယ်ဒါအပြင်အောင်မြင်ခြင်းနဲ့ပတ်သက်ပြီးတော့ဘုဖွန်တို့တွေ့တော်ဆင်ခြင်တတ်ဖို့ဘုရားဟောဒေသနာလေးကိုပြောတာနော်အတွင်းအောင်မြင်ခြင်းကြတော့ဘယ်လိုပြောတော့ဒါအလွန်မြတ်တယ်နှုတ်ကိုရှုံးမှပြီးတော့စောင့်စည်းပြီးတော့တကယ်လို့မညံဖုန်ညာအဆင့်ကိုရပြီးတော့မြန်အောင်မြင်သွားမယ်ဆိုရင်ဒီအောင်မြင်မှုကိုလူမပြောနဲ့နတ်တွေမြမာတွေကတောင်ပြန်ပြီးတော့ဆုံရှုံသွားအောင်လုပ်လို့မရဘူး။ဒါကြောင့်ကိုကိုကိုအောင်မြင်မှုတည်တာလေတကယ်မြတ်တယ်။ကျန်တဲ့အောင်မြင်မှုတွေဟာတကယ်မမြတ်ဘူးလို့အဲ့လိုမြတ်စွာဘုရားဟောတာ။ဟုတ်လား။အဲ့လိုဆိုရင်ဘုံဘုံပါဆက်ပြောခြင်းတော့အောင်မြင်ခြင်းရဲ့အတိတ်ပဲလေးကိုဘုံဘုံတို့အတွင်းပြင်အောင်မြင်ခြင်းနှစ်ခုနဲ့တော့ဝေဖန်အကဲဖြတ်ပြီးတဲ့နောက်မှာဘာဆက်ပြောခြင်းတော့ဆိုရင်အဲ့ဒီအတွင်းအောင်မြင်ခြင်းကိုဖြစ်ပေါ်စေတဲ့နော်တစ္ဆာတရားကိုဆောင်တဲ့နေရာမှာဘယ်လိုဆောင်မလဲ။တစ္ဆာဆောင်တယ်ဆိုတာကဘာကိုပြောတာတော့ဒါလေးကိုစကလုံးလေးကိုအသေးစိတ်နားလည်ဖို့လိုပဲเนาะဆောင်ဆိုတာကဆောင်ရွက်တယ်လုတ်ကင်တယ်ဆိုတဲ့အနေအထားကိုရည်ညွှန်းခြင်းတာဟုတ်လားဆိုရပါစို့ဘလိုလေးကပ်ပြောရင်တော့ဆိုတော့လူတိုင်းနားကျင်ပြီးသားစကလုံးလေးလုံးရှိတယ်တစ္ဆာလေးပါးနဲ့ပတ်သက်ပြီးတော့တိပယ်ဆိုင်ပွားဟုတ်လားဒုက္ခတစ္ဆာတိတာသမုဒယတစ္ဆာဒုက္ခရဲ့အကြောင်းတရားကိုပယ်တာเนาะဒုက္ခငြိမ်းရာနိဗ္ဗာန်ဆိုတဲ့တရားကိုဆိုက်ရောက်တာเนาะ
နိဗ္ဗာန်ကိုဆက်ရောက်စေတတ်တဲ့ဒုက္ခငြိမ်းစေတတ်တဲ့အကျင့်လမ်းကြောင်းဖြစ်တဲ့မဂ်ဂင်၈ပါးကိုပေါ်ပြတာအဲ့တော့နော်ဘလို့ဆောင်မလို့ဆိုတော့အော်ဒီခန္ဓာဟာဆင်းရဲမြတာဖြစ်တယ်လို့တစ္ဆဉာဏ်နဲ့အရင်သိပြီးတဲ့နောက်မှာနော်ဒီဒုက္ခတွေဒီခန္ဓာဆင်းရဲပုံကိုပိုင်းခြားပြီးတော့သိအောင်ငါဆောင်ရွက်မယ်ဆိုပြီးတော့ခန္ဓာကိုဆင်းရဲတယ်ဆိုတာကိုနားလည်ပြီးတဲ့နောက်မှာဒီဆင်းရဲကိုဘယ်ပုံဘယ်နည်းဆင်းရဲတယ်လဲဆိုတာကိုအသေးစိတ်ပိုင်းခြားပြီးတော့သိနိုင်အောင်စူးစမ်းအားထုတ်နေတာကိုအဲ့ဒါဆောင်ရွက်တယ်တစ္ဆာဆောင်တယ်ဆိုတော့အဲ့ဒါမျိုးရည်ရွယ်တာဟုတ်လားနောက်သမှုရိယတစ္ဆာလောဘဟာဒုက္ခကိုဖြစ်စေတတ်တယ်လို့အရင်တစ္ဆာဉာဏ်နဲ့သိရမယ်ဒုက္ခဘာကြောင့်ဖြစ်လဲလောဘကြောင့်ဖြစ်တယ်လို့တက္ကနေပြောနိုင်ရမယ်ဟုတ်လားအဲ့ဒါလို့ဆိုရင်ဒီလောဘဆိုတဲ့သမှုရိယတစ္ဆာကဘာလို့ရမယ့်တစ္ဆာတော့ဆိုတော့ပယ်ရမယ့်တစ္ဆာလောဘဟာဒုက္ခကိုဖြစ်စေတတ်တယ်လို့အရင်သိရမယ်နော်သိတာတစ္ဆာဉာဏ်ဟုတ်လားအဲ့ဒါဟာပယ်ရမယ့်အရာလို့နားလည်ပြီးတော့ဟုတ်လားဘုံဘုံတို့ပယ်ဖို့ကြိုးစားနေတယ်ဒါကိစ္စဉာဏ်ကိုအထုတ်တယ်ပေါ့နော်ပေနိုင်သွားပြီဆိုရင်ဒါကတဉာဏ်ဖြစ်သွားတယ်သဘောဟုတ်လားဒါကြောင့်ဆောင်ရွက်တယ်ဆိုတာဘာလို့လောဘဟာဆင်းရဲခြင်းရဲ့အကြောင်းလို့သိပြီးတော့ဒီလောဘကိုပယ်ဖို့ကြိုးစားအထုတ်နေတာကိလေသာတရားကိုပယ်ဖို့ကြိုးစားအထုတ်နေတာဒါဘာလို့သစ္စာဆောင်တယ်ဆိုတာအဲ့ဒီအဓိပ္ပာယ်ဟုတ်လားနိဗ္ဗာန်ဆိုတာလောဘချုပ်ရဟာနိဗ္ဗာန်ပဲလို့အရင်နားလေပြီးတော့အဲ့ဒီနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်ကြိုးပမ်းအထုတ်ရမယ်အဲ့ဒါဘာလို့နေတာသစ္စာကိုဆောင်နေတာမဂ်ဂင်၈ပါးဟာဒုက္ခဉာဏ်ရသို့ဆက်ရောက်စေတဲ့လမ်းကြောင်းအမှန်ဖြစ်တယ်လို့အရင်သိရမယ်။ပြီးရင်အဲ့ဒီလမ်းကြောင်းကိုရှောက်ရမယ်။ဒီနေ့အဖြစ်မဂ်ဂင်၈ပါးကိုပေါ်မြင်ရမယ်။မဂ်ဂင်၈ပါးဆိုတာတမာဒိဋ္ဌိကောင်းဆောင်နေ။တမာဒိဋ္ဌိဆိုတာဘာလို့မတိမြဲတာကိုမတိမြဲဘူးလို့သိတာ။ရုပ်တည်နံနေသဘာဝတရားတွေဖြစ်ပေါ်ပြီးတဲ့နောက်တောက်လျှောက်ပြောက်ွယ်လိုက်နေတဲ့သဘာဝကိုသိမြင်တာ။အဲ့ဒါဘာလို့တမာဒိဋ္ဌိ။အဲ့ဒီတမာဒိဋ္ဌိကောင်းဆောင်တဲ့မဂ်ဂင်၈ပါးဟာပွားများမယ်ဆိုလို့ရှိရင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရလိမ့်မယ်။ဒုက္ခငြိမ်းစေလိမ့်မယ်။ဟုတ်လား။ဒါကြောင့်ဒီလမ်းကိုရှောက်ရမယ်လို့အရင်နားလည်ပြီးတော့ဒီမဂ်ဂင်၈ပါးကိုပွားများရင်မဂ်ဂင်၈ပါးပွားများတဲ့အလုပ်ကိုဆောင်ရွက်နေတာပါတော့သစ္စာဆောင်နော်သစ္စာဆောင်ရွက်အောင်ပါစေဆိုအဲ့ဒါကိုပြောတာဟုတ်လားဒုက္ခသစ္စာကိုပိုင်းခြားပြီးတော့သိနိုင်အောင်ကြိုးစားသမုဒယသစ္စာကိုပယ်ရှားနိုင်အောင်ကြိုးစားတယ်និရောဓသစ္စာကိုမျက်မှောက်ပြုနိုင်အောင်ကြိုးစားတယ်မဂ္ဂသစ္စာကိုပွားများနိုင်အောင်ကြိုးစားတယ်အဲ့ဒါကိုထပ်ပြီးတော့အနှစ်ချုပ်မယ်ဆိုလို့ရှိရင်အဓိကဒုက္ခသစ္စာကိုပိုင်းခြားပြီးတော့သိအောင်စ조사နေဖို့ပဲ။ဘာလို့လို့တော့ဒုက္ခသစ္စာကိုပိုင်းခြားပြီးတော့သိအောင်စ조사နေတယ်ဆိုရင်နော်ခန္ဓာဆင်းရဲတယ်လို့သိနေမယ်ဆိုရင်နော်ဒီရုပ်ဒီနံဒီခန္ဓာရဲ့ပုံမှာတွတ်တာမဲမိုးတဲ့နော်လောဘဟာသူ့အဆင့်နဲ့သူဘာဖြစ်သွားမလို့ပါသွားမယ်ပေါ့။သူအမှန်သိနေတဲ့အတွက်ကြောင့်အဝိဇ္ဇာကရှားမဝင်နိုင်မှုဖြစ်သွားတာ။ဟုတ်လား။ခန္ဓာဆင်းရဲတယ်ဆိုတာကိုဒါသိအောင်လုပ်နေ။ကိုယ်ကဒါပဲသိအောင်လုပ်နေ။သမှုတရားသစ္စာကိုတော့သူပါလျရသွားအောင်ပယ်တဲ့ကိစ္စကိုဒီတိတဲ့ညာကပဲဖြစ်သွားမှာလို့ဆောင်ရွက်သွားမယ်။အခြေခံလေးကိုပြောနေတာနော်။တနည်းအားဖြင့်အဓိကကြတာကိုပြောနေတာ။ဒုက္ခသစ္စာကိုသာပိုင်ပိုင်နိုင်နိုင်သိအောင်လုပ်။သမုဒယသစ္စာကိုပယ်တဲ့အလုပ်ကိုဒုက္ခသစ္စာကိုသိတဲ့ညာကလှုပ်သွားလိုက်မယ်။အဲ့ဒါလို့ဆိုရင်သမုဒယသစ္စာကိုအထိုက်လျောက်ပယ်နိုင်တာနဲ့အမျှ၊နည်းအောင်လုပ်နိုင်တာနဲ့အမျှသူ့ကြောင့်ဖြစ်မဲ့ပူမှုလောင်မှုဆင်းရဲမှုပင်ပန်းမှုဟာလည်းလျှော့နေသွားလိုက်မယ်။ဒါလောကီအဖြစ်និရောဓသစ္စာကိုမျက်မှောက်ပြုတဲ့အနေအထားလို့ပြောမယ်ဆိုရင်ပြောလို့ရတယ်။အဲ့လိုဒုက္ခကိုဒုက္ခမှန်သိနေတယ်ခန္ဓာဟာဆင်းရဲတယ်လို့သိနေအောင်ကြိုးစားနေတာကိုကစဒုက္ခငြိမ်းရာလမ်းကြောင်းကိုရှောက်လွှမ်းရလေရောက်တယ်မဂ်ဂင်၈ပါးကိုပွားများပြီးသားဖြစ်တယ်လို့ပြောတာဟုတ်လားဒါကြောင့်ဘုန်းဘုန်းတို့သိပေစိုက်ပွားမှာအရေးအကြီးဆုံးကဘာလဲလို့မေးရင်သိရအရေးကြီးဆုံးပဲဟုတ်လားဘာလို့သိရမှာလဲဘဝဟာဆင်းရဲတယ်လို့သိရအဲ့ဒါဘုန်းဘုန်းတို့တတိပဋ္ဌာန်တရားပွားများတယ်ဆိုတာအဓိကအဲ့ဒါပဲလေဖြစ်တိုင်းသိနေအောင်ကြိုးစားတာဖြစ်တိုင်းသိနေဒီဖြစ်တဲ့သဘာဝတွေရဲ့ဆင်းရဲတဲ့သဘောကိုတနေ့နေ့တစ်ချိန်ချိန်မှာ तू နားလည်သွားလိမ့်မယ်ဟုတ်လားဒါကြောင့်မဟာစီစတော်ကြီးကဘယ်လိုပြောတော့ပေါ်တိုင်းမပြတ်ရှုမှတ်နေရင်ယုံနဲ့နှမျိုးအကြောင်းကျိုးသိမြင်မမြဲဆင်းရဲညံတဲ့ပေါ်လွင်အနတ္တသိရနိုင်ပါ့မယ်ရုပ်တည်နံတွေကိုဖြစ်တိုင်းသာသိနေစမ်းပါဒါသတိပဋ္ဌာန်နည်းနဲ့မြတ်စွာဘုရားပေးခဲ့တဲ့เนาะအဆုံးအမဟုတ်လားပေါ်တိုင်းမပြတ်ရှုမှတ်နေရင်ယုံနဲ့နှမျိုးအကြောင်းကျိုးသိမြင်ဩပုဂ္ဂိုလ်တ attva မပါပါလားဖောက်ပြန်တတ်တဲ့သဘာဝတွေပါလားသိတတ်တဲ့ခံစားတတ်တဲ့မသားတဲ့တော့စစ်စော်တိုက်တွန်းတဲ့သဘာဝတွေပါလားလို့ယုံနံကိုပိုင်းခြားပြီးတော့မြင်မယ်ဟုတ်လားယုံနံနှမျိုးအကြောင်းကျိုးသိမြင်ဩဒါတွေကလည်းပဲတော့ဖန်ဆင်းထားလို့ဖြစ်နေတဲ့အရာတွေမဟုတ်ပါလားသူတို့အကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့သဘာဝတွေပါလားလို့နားလည်လာပါနော်ဒီလင်္ကာလေးကဆောင်းထားတဲ့နေဆောင်းထားတဲ့နာတွေကြီးပါပဲဟုတ်လားပေါ်တိုင်းမပြတ်ရှုမှတ်နေရင်ယုံနံနှမျိုးအကြောင်းကျိုးသိမြင်မမြဲဆင်းရဲညံတဲ့ပေါ်လေရုပ်တည်နံတွေကိုသိပြီးအကြောင်းအကျိုးသဘာဝတွေကိုသိပြီးတကယ်သိလာပြီဖြစ်တိုင်းဖြစ်တိုင်းသတိထားနေတော့သိမှာပေါ့အဲ့လိုသိလာပြီဆိုရင် तू ဘာဆက်ပြီးတော့နားလည်လာမလို့သူ့ညံထဲမှာဘလို့တွေ
အမြင်တွေထင်ရှားလာမလဲပေါ်လွင်လာမလဲမမြဲစင်ရဲ့ညံတဲ့ပေါ်လွင်တလုံးမှနော်အလဟဒဟုတ်လားကာယံကိုက်အောင်ဟဲ့ဆိုပြီးတော့အပိုထည့်ထားတာတလုံးမှပါပေါ်တိုင်းမပြတ်ရှုမှတ်နေလေရှုတယ်ဆိုတာကြည်တာကိုပြောတာဟုတ်လားပေါ်တိုင်းမပြတ်ရှုမှတ်နေလေယုံနံနှမျိုးចောင်းជូတိမြင်မမြဲစင်ရဲ့ညံတဲ့ပေါ်လွင်ဘလောက်ကောင်းတော့မမြဲတဲ့သဘောစင်ရဲ့တဲ့သဘောဆိုတာညံတဲ့မှာပေါ်လွင်ထင်ရှားလာမေးတဲ့အဲ့ဒါလို့ဆိုရင်အနတ္တတိရနိဗ္ဗာန်ပဲဒါဟာငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးတဘာဝတရားတက်တက်ပဲလို့တကယ်တိတဲ့အချိန်မှာမဉ္ဇဉ်ဖုန်ဉ္ဇဉ်ဖြင့်သူနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရလိမ့်မယ်လို့ပြောတာဟုတ်လားငါဥစ္စာငါလိပ်ပြာတို့ဘာတစ်ခုမှမဟုတ်ကြသည်ဓမ္မတက်တက်ပါတကားဆိုတဲ့နော်သုံးသပ်နိုင်တဲ့အနေအထားတွေရောက်အောင်ဖုန်ဖုန်တို့မလုပ်ကြဘူးလို့စူးစမ်းကြအဲ့တော့အဓိကကြတာကဒါပဲနော်ဟုတ်လားတိပေဆိုင်ပွားအသစ္စာလေးပါးနဲ့ပတ်သက်ပြီးတော့ဘုမုံတို့ညံထဲမှာတိအောင်မြင်အောင်ကြိုးပမ်းအထုတ်ခြင်းအဖြစ်ဆောင်ရွက်နေကြတယ်သစ္စာဆောင်တယ်အဓိကတိပေဆိုင်ပွားမှာဘေရာကအဓိကတော့တိကအဓိကနော်ဘာလို့တိရမှာတော့ခန္ဓာဆင်းရဲတယ်ယုံနာအကောင်းမဟုတ်ဘူးဆိုတဲ့ဒီတဘာဝအမှန်ကိုတိအောင်ကြိုးစားမှာဘယ်နည်းနဲ့ကြိုးစားမှာတော့တတိပဌံတရားကိုလေ့လာလိုက်စားပြီးတော့နားလည်အောင်လုပ်ပြီးတော့တကယ်လက်တွေ့ကျင့်သုံးတဲ့နည်းနဲ့ဘုမုံတို့ကြိုးစားကြရမှာအဲ့လိုဆိုရင်တတိပဌာန်တရားပွားများတိုင်းပွားများတိုင်းဘုံဘုံတို့ဟာမလုပ်နေတာတော့မက္ကသစ္စာဆိုတဲ့သစ္စာကိုနော်ကိုယ်တန်တန်မှာဖြစ်ပေါ်အောင်ပွားများနေသောအဖြစ်မလုပ်နေတာတော့ဆောင်ရွက်နေတာလို့မဆိုနိုင်ဘူးလားအင်းဆောင်အဲ့လိုဆောင်နေလို့ရှိရင်ဘာဖြစ်မှာတော့အောင်မှာပဲသစ္စာဆောင်ရင်မလုပ်မှာတော့အောင်မှာပဲဘာလို့အောင်မှာတော့အတွင်းရန်သူကိုအောင်မှာပထမအဆင့်ဘာနဲ့အောင်မှာတော့တရင်ကပဟံအဖြစ်အောင်လိမ့်မယ်ဟုတ်လားဒုတိယအဆင့်ဝိကံမဏပဟံအဖြစ်တော်တော်ကြာကြာပယ်နိုင်လိမ့်မယ်ပေါ့နော်နောက်ဆုံးမဉ္ဇဉ်ဖုန်ညာမြန်ရခဲ့မယ်ဆိုရင်တော့သမုဆေသပဟံအစစ်အမြင်ဆုံးနောင်တဖန်မဖြစ်သောပယ်ခြင်းဖြင့်ပယ်နိုင်တဲ့အနေထားရောက်သွားမယ်ဆိုရင်တော့အဲ့ဒီလူရဲ့အောင်မြင်ခြင်းကိုနတ်တွေလူတွေပြမတွေဘယ်သူကမှပြန်ပြီးတော့ရှုံးအောင်မလုပ်နိုင်ဘူးလို့ပြောတာအဲ့ဒီအောင်မြင်မှုအရှိကိုရအောင်ဘုံဘုံတို့လို့ဖို့မလို့ဘူးလားလို့ရတယ်နော်ဒါကြောင့်မလို့နေကုန်းချုပ်ကလေးဘုံဘုံကတော့ဒီသစ္စာတရားနဲ့ပတ်သက်ပြီးတော့ကိုယ်တန်တန်မှာနော်တကယ်မြင့်မြတ်တဲ့အောင်မြင်မှုတွေကိုရအောင်နော်ဆောင်ရွက်ကြတဲ့နေရာမှာလောက်ကင်ကြတဲ့နေရာမှာအားဖြစ်စေဖို့အမြတ်တရားလေးနဲ့ရှင်းပြီးတော့ဒီမကသစ္စာရဲ့အရေးပါပုံကိုမြတ်စွာဘုရားဟောထားတဲ့မကဒေဝသုတ်တန်ဆိုတာလေးကိုဖုံဖုံနေကုန်းချုပ်ကလေးအနှစ်ချုပ်ပြီးတော့ပြောပြဟုတ်လားဖုံဖုံတို့မကဒေဝမင်းကြီးဆိုတာရှိဆယ်ဘင်ဘျူပေါက်လို့တောထွက်တယ်ဆိုတာလူတိုင်းကြားဘူးနော်သူရဲ့ဆက်တာတွေကိုမှားထားတာငါဆယ်ဘင်ဘျူပေါက်လို့ရှင်ငါ့ကိုပြောအဲ့တော့ဒီနေ့တော့ဆက်တာတွေကဆယ်ဘင်ဘျူဆံမုတ်စိတ်ကိုပြုတ်ပြင်းနေဆယ်ဘင်ဘျူတပင်တွေ့တဲ့ခါမှာမင်းကြီးတွေ့ပြီဆယ်ဘင်ဘျူချောင်းအဲ့လိုဆိုရင်အဲ့ဒါကိုရွှေမွေးညက်နဲ့နှုတ်ပြီးတော့ငါလက်ဖွားပေါ်တင်မွေးညက်ကလည်းရွှေနဲ့လှုပ်ထားတာဟုတ်လားအဲ့ဒါလက်ဖွားလေးပေါ်တင်အဲ့ဒါကိုကြည့်ပြီးတော့ထိတ်လန့်နေအော်တင်မင်းကငါခေါင်းပေါ်အလံထူသွားပြီငါနိုင်ပြီဆိုတဲ့အနေနဲ့သူအမှတ်အသားပြုတ်သွားပြီပေါ့နော်အဲ့ဒါနဲ့ကြောက်ရွံ့ထိတ်လန့်ပြီးတော့မင်းစည်းစိမ်ကိုတားကြီးကိုအပ်ပြီးတော့သူကအဲ့ဒီဥယျာဉ်နဲ့မလက်မကမ်းမှာရှိတဲ့တရတော်ဥယျာဉ်မှာနန်းတော်နဲ့မလှမ်းမကမ်းမှာရှိတဲ့တရတော်ဥယျာဉ်မှာတောထွက်ဟုတ်လားအဲ့ဒါသူတောထွက်ကနေမှတားကိုမှာခဲ့တာဆဗင်ဘျူပေါက်လို့တပင်ပေါက်လို့ငါဟာလောကီစည်းစိမ်ကိုစွန့်ပြီးတော့တနည်းအားဖြင့်နတ်စည်းစိမ်ကိုရှာတယ်ပြမစည်းစိမ်ကိုရှာတယ်ပေါ့နော်ဒီလူဘဝရဲ့စည်းစိမ်ကိုနော်အသက်ထက်ဆုံးကြီးခံစားဖို့စိတ်မကူးသင့်ဘူးပေါ့နော်အသက်ကြီးလာတဲ့အချိန်မှာတတ်ထက်မြင့်မြတ်တဲ့အလုပ်ကိုလုပ်ရမယ်ဆိုတဲ့အတိတ်ပဲမျိုးဟုတ်လားသူသားကိုမှာတာနော်ငါဆပင်မျိုးပေါက်တဲ့ချိန်မှာမြတ်တော်ကျင့်ကိုကျင့်ဖို့ထိနှံစည်းစိမ်ကိုစွန့်တယ်လို့မျိုးမင်းလည်းပဲဆပင်မျိုးတပင်ပေါက်တဲ့ချိန်မှာမင်းရဲ့သားကိုထိနှံအပ်ပြီးတော့ငါလိုလှုပ်ရဲငါလန်းစင်ကိုလိုက်ရဲအဲ့ဒါမကတိဝမင်းကြီးဆိုတာဖရာလောင်းသူအဲ့ဒီလန်းစင်ကိုချမှတ်တယ်ဒါသူကအဲ့လိုပဲလှုပ်သွားတော့ဇံပင်ရင်ရပြီးတော့မြမပြည်ရောက်တယ်မင်းကြီးကဇံရပြီးတော့မြမပြည်ရောက်အဲ့ဒါသူသားကသူ့လန်းစင်ကိုလိုက်တယ်ဟုတ်တယ်သူလည်းပဲဆပင်မျိုးပေါက်တဲ့ချိန်မှာသူ့သားကိုထိနှံအပ်ပြီးတော့ဒါလိုပဲမြမဝိဟာရတရား၄ပါးသောတာပြောရတဲ့မေတ္တာကရုဏာမုရိတာဥပေက္ခအဲ့ဒါကိုကျင့်ပြီးတော့သူတို့ဇံရကြတယ်တော့ဗြဟ္မပြည်ရောက်ကြဒါဖရာလောင်ဖောက်တဲ့လမ်းပေါ့နော်မေတ္တာကရုဏာမုရိတာဥပေက္ခဘုံဘုံအကျေရှင်းမပြတော့ဘူးနော်အင်းအဲ့ဒါနဲ့သူသားရဲ့သားကလည်းပဲသူဖရာအဲ့လိုမှားကြတာဆိုတော့အဲ့ဒီလမ်းစဉ်ကိုလိုက်ကြတယ်အဲ့ဒါနော်သားစဉ်မြေးဆက်ဒီမြင့်မြတ်တဲ့အကျင့်ကိုသူတို့မဖျက်ဆီးကြဘူးလိုက်နာကြတယ်ဟုတ်လားအဲ့ဒါနဲ့ဘုံဘုံတို့မင်းပေါင်း8400နဲ့တူပါရဲ့ကလာအလွန်ကြာတဲ့အချိန်မှာဖះလောင်းကဂျမပြည်ကနေပြီးတော့ကြည်တော့ဩမကြာတော့တဲ့မင်းဆက်တစ်ဆက်ဟာ
ီလမ်းစဉ်မြင့်မြတ်တဲ့အကျင့်လမ်းစဉ်ကိုနော်ဆက်လက်ပြီးတော့သူတို့ဆောင်ရွက်မှာမဟုတ်တော့ဘူးအဲ့လိုဆိုလို့ရှိရင်ငါစခဲ့တဲ့ဒီအကျင့်မြတ်လမ်းစဉ်ကိုငါကိုယ်တိုင်ပဲပြန်ပြီးတော့အဆုံးသတ်မယ်ဆိုပြီးတော့အဲ့ဒီရှင်မင်းရဲ့မိဖုရားရဲ့ဝမ်းမှာပြိတ္တိနေတယ်သူစခဲ့တဲ့အကျင့်မြတ်ကိုဘုရားလောင်းကသူကိုယ်တိုင်ပြန်ပြီးတော့ဆုံးသတ်မယ်အဲ့ဒီမင်းသားလေးမွေးလာတဲ့အခါကျတော့ဒီဘိနေပညာရှင်တွေကလည်းတော်တယ်ပြောရမှာပဲဒီမင်းသားလေးဟာဒီအကျင့်မြတ်ကိုအဆုံးသတ်လိုက်မယ်မင်းသားလေးလို့သိတယ်အဲ့ဒါကြောင့်သူ့ကိုနိမိမင်းသားလို့နာမည်ပေးတယ်စက်ကြီးစီဘက်မှာနိမိဇက်လို့လည်းပြောတယ်နိမိဇက်လို့လည်းပြောတယ်ဟုတ်လားဘုရားလောင်းကနိမိဆိုတာသူကလက်ဘင်းရဲ့အပေါ်အကွတ်နံပါတ်ကြီးကွတ်ထားဟုတ်လားအစအနေအဆုံးကိုဆက်လိုက်တဲ့အခါကျတော့အဝိုင်းကြီးဖြစ်သွားတော့နော်ဘုရားလောင်းသူစခဲ့တာကိုသူ့ကိုယ်တိုင်ပြန်ဆုံးတဲ့သဘောဟုတ်လားအဲ့ဒါသူကသူ့သားကိုတော့မှားတယ်သူ့သားကလာရဇနကငါစပင်မျိုးပေါက်တော့တိုးထွက်ပြီးတော့တရားကျင့်တယ်လို့မင်းလည်းကျင့်ရဲ့ဒါပေမဲ့ तू သေးသာသွားတယ် तू သားမကျင့်တော့စပင်မျိုးပေါက်လည်းမကျင့်ဘူးတကောင်းလုံးဖွေးလည်းမကျင့်ဘူးဟုတ်လား तू ကဒီဖျားလောင်းစခဲ့တဲ့ဒီအကျင့်ရဲ့အဆုံးစွန်တော့ယောက်ျားပေါ့ तू ဖြည့်ဆည်းပြလိုက်တယ် तू သားကိုလည်းမမှားတော့ဘူး तू မှမလုပ်တာဟုတ်အဲ့ဒီမှာမြတ်စွာဘုရားရှင်အာနန္ဒာကိုခေါ်တာဒီတုတ်တန်လေးကနော်အာနန္ဒာတဲ့အဲ့ဒီတုန်းကကလာရဇနကနော်မကျင့်ဘဲနဲ့ဖြည့်ဆည်းခဲ့တဲ့အဆုံးစွန်ယောက်ျားအဖြစ်နဲ့နော်သူနာမည်ဆိုယူခဲ့တဲ့အနေထားလေးကသူ့ဆုံးရှုံးမှုကတိတ်ပြီးတော့မကြည့်ဘူးတဲ့။ဘာလို့လဲဆိုတော့သူ့ဆုံးရှုံးသွားတာမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဗြဟ္မဝိဟာရတရားမကျင့်လိုက်ရတာပဲရှိ။အခုငါဖျားဖြစ်လို့ထုတ်ထွင်းပြီးတော့တိခဲ့တဲ့ဒီတရားအဲ့ဒါဘာလို့လဲဆိုတော့မဂ္ဂင်၈ပါးလမ်းစဉ်။အဲ့ဒီမဂ္ဂင်၈ပါးလမ်းစဉ်ဟာနော်အလွန်မှမြင့်မြတ်တယ်။ဒါကိုမကျင့်မဲနဲ့သင်တို့နော်ကြော်လွန်သွားစီမယ်ဆိုလို့ရှိရင်မကျင့်မဲနဲ့မြန်သင်တို့နေလိုက်မယ်ဆိုရင်တင်တော့ပိုးပြီးတော့ဆိုးသွားတဲ့အဆုံးစုံငါဖခင်ရဲ့အဆုံးစုံယောက်ျားတွေဖြစ်ကြလိမ့်မယ်အဲ့လိုဟောအဲ့တုတ်တန်လေးကဏ္ဍလေးမှာနော်မေတ္တာတရားကရုဏာတရားမုဒိတာတရားဥပေက္ခာတရားလို့ဆိုတဲ့ဗြဟ္မဝိဟာရတရားနဲ့မဂ္ဂင်၈ပါးရဲ့စွန့်ရည်တ္တိဗြဟ္မဝိဟာရတရားရဲ့မဂ္ဂင်၈ပါးရဲ့ဒီတရားနှစ်မျိုးရဲ့စွန့်ရည်တ္တိကိုရှင်းပြီးတော့မြတ်စွာဘုရားဟောသွားအဲ့ဒါလေးကိုပြောခြင်းတာဟုတ်လားမေတ္တာတရားကလုံခြုံစေုံပဲလုံခြုံစေနိုင်တာသစ္စာတကယ်တိမှသာလဲရန်သူတွေကအမြစ်ပြတ်ပယ်တတ်နိုင်တာဆိုတဲ့စကားလေးကိုအိုးပြီးတော့ဖုံဖုံတို့ခိုင်မာသွားအောင်ဒါလေးကိုပြောခြင်းလို့ဒီသုတ်တန်လေးကိုပြောတာဟုတ်လားအဲ့ဒီမှာမြတ်စွာဘုရားမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတာတဲ့နာဧကန္တနိဗ္ဗိဒါယနာဝိဒါဂါယနာနိရောဓါယနာဥပတမယနာအဘိညာယနာတံဘောဓါယနာနိဗ္ဗာန်ယတံဝတ္တိဒီညီးငွေစရာကောင်းတဲ့ဆင်းရဲဒုက္ခဖြစ်တဲ့ယုံနာဘဝဟုတ်လားဒီခန္ဓာဒီဘဝဒီတန်တရားရဲ့ပုံမှာညီးငွေတဲ့ညံကိုမရစေနိုင်ဘူးတဲ့နော်ဟုတ်လားနဝိဒါကရဘဝရဲ့ပုံမှာတက်မက်မှုကင်းတဲ့သဘောကိုလည်းမရောက်နိုင်ဘူးလေ။နနိရောဓာယဒုက္ခလည်းမချုပ်ငြိမ့်စေနိုင်ဘူး။နအဘိညာယအနိစ္စဒုက္ခအနတ္တထူးသောဉာဏ်ဖြင့်သိတဲ့အနေထားကိုလည်းမရောက်ရှင်နိုင်ဘူး။နတံဘောဓာယမဉ္ဇဉ်ဖြင့်သစ္စာလေးပါးကိုထိုးထွင်းသိတဲ့အနေထားကိုလည်းမရောက်နိုင်ဘူး။နဥပတမယကျန်တယ်နော်။နဥပတမယစိတ်နှလုံးငြိမ့်အေးဖို့လည်းငြိမ့်အကိလေသာငြိမ့်အေးဖို့လည်းတကယ်တမ်းမဖြစ်နိုင်ဘူး။အပိတ္တငြိမ့်အေးတဲ့အနေထားပေါ့ဟုတ်လား။အဲ့ဒီအနေထားကိုမဖြစ်စေဘူး။နာဗိညာယနတံဘောဓာယပြီးတော့နနိဗ္ဗာန်ယတံဝတ္တိနိဗ္ဗာန်ချမ်းသာကိုရဖို့လေအဖြစ်ရှိနိုင်ဘူးတဲ့အခုမြတ်စွာဘုရားဖြစ်မှာထိုးထွင်းပြီးတော့သိထားတဲ့မဂ္ဂင်၈ပါးဟုတ်လားအနိစ္စကိုသိတဲ့တမာဒိဋ္ဌိခေါင်းဆောင်တဲ့မဂ္ဂင်၈ပါးဟုတ်လားအဲ့ဒီမဂ္ဂင်၈ပါးကတော့ဗါရတောဧကန္တနိဗ္ဗိဒါယသေချာပေါက်ကိုပဲနော်ဆင်းရဲဒုက္ခဖြစ်တဲ့တန်တရားဝရှင်ရဲ့ပုံမှာညင်းငွေတဲ့ဉာဏ်ကိုရစေလိမ့်မယ်ဘုံတို့ကညင်းငွေစရာကောင်းတာကြီးကိုညင်းငွေစရာကောင်းတယ်လို့မသိတဲ့အခါကျတော့ညင်းငွေတဲ့သဘောကမဖြစ်ဘူးဒါပဲလေရိုးရိုးလေးတကယ်တမ်းကသူ့သဘောဝါကြီးကညင်းငွေစရာကြီးခုဒါဖြစ်တယ်အဲ့ဒါမရှိတော့နောက်ထပ်ဖြစ်တယ်ဘာကြီးကောင်းတယ်ပြောပြောဘာဖြစ်တယ်ပြောပြောဖြစ်ပြီးတော့ရှိတော့တာမဟုတ်ဘူးသူကဟုတ်လားဘယ်ဟာမှဘုံဘုံတို့တည်တတ်နေအောင်စုပ်ကင်ထားလို့ရက်တတ်နေအောင်ဘုံဘုံတို့ထိန်ထားလို့မရဘူးဗောနော်ဒီတိုင်းသွားနေတာဒါကြောင့်မို့လို့ဒါညင်းငွေစရာအနေထားပေါ့အဲ့ဒါကိုအမှန်ကန်မသိတဲ့အခါကျတော့ညင်းငွေတဲ့ညာမရတကယ်လို့မဂ္ဂင်၈ပါးကိုပွားမယ်ဆိုရင်အဲ့ဒီညင်းငွေတဲ့ညင်းငွေတိုက်တဲ့ယုံနယ်ရဲ့ပုံမှာညင်းငွေတဲ့သဘောရလိမ့်မယ်တဲ့တေချာဘောက်ကိုရမယ်ပြီးရင်ဘယ်ထိသွားမလို့ဝိဒါကာယနော်ဆွဲမဲ့မှုကင်းသွားပြီးတော့တကယ်ကိုလွတ်မြောက်မှုချမ်းသာကိုသူရမယ်ပေါ့နော်និရောဓာယဒုက္ခတွေချုပ်ငြိမ်းသွားမယ်ဟုတ်လားဥပတမယနှလုံးစိမ်ဝမ်းတကယ်ငြိမ်းအေးသွားလိမ့်မယ်ဟုတ်လားအဘိညာယထူးသောဉာဏ်ဖြင့်သိလိမ့်မယ်တမောဓာယထိုးထွင်းပြီးတော့သိရလိမ့်မယ်မြင်ရလိမ့်မယ်နောက်ဆုံးနိဗ္ဗာန်ယနိဗ္ဗာန်ချမ်းသာကိုမြတ်မောက်ပြုရလိမ့်မယ်လို့အဲ့လိုမြတ်စွာဘုရားဟောတယ်ဟုတ်လားဒါကြောင့်မေတ္တာဆိုတာကဘဝတန်တရားထဲမှာအရှင်ပြေယုံလို့ဒါဘုံဘွားတော့နားလည်အောင်အဲ့လိုလေးပြောပါတယ်
เนาะติสสาကိုသိတာကြတော့ဘောတန်တရားကနေလွတ်မြောက်ဖို့ဒီဒုက္ခတွေမှာအဆင်ပြေအောင်နေနေတာမဟုတ်ဒီဒုက္ခကိုပဲထားခဲ့တော့မှာဒီဒုက္ခပေါ်မှာပြည့်ပြည့်ဝဝနားလည်ပြီးတော့ဒါကို तू စွန့်နိုင်တဲ့ညံရသွားတာပေါ့နော်အဲ့တော့ तू ဘာလုပ်လို့ဆိုတကယ်ချမ်းသာအစစ်ကိုရပြီးတော့ဒုက္ခကနေ तू ကမှတကယ်လွတ်မြောက်တာဟုတ်လားတပြောရရင်မေတ္တာတရားဆိုတာကဘဝထဲမှာအဆင်ပြေုံမျှနော်တစ္ဆာကိုသိတဲ့အဆင်ကြတော့အဲ့လိုမဟုတ်တော့ဘူးဒီဘဝဒုက္ခတွေကနေလွတ်မြောက်သွားတဲ့အဆင်ဘယ်လောက်ကွာတော့ဆိုတာကိုမြင်ရမယ်ဒါပေမဲ့ဘုန်းဘုန်းတို့ကဒီဘဝတန်တရားထဲမှာလည်းပဲတကယ်တမ်းကတော့အဆင်ပြေဖို့ကလည်းလူသေးတာပဲဘောဆိုကိုယ်ဘဝတန်တရားတွေကအခုလွတ်မြောက်သွားတာထွတ်မြောက်သွားနိုင်တဲ့အနေထားမရှိသေးဘူးဒါကြောင့်ရောစရိုကြီးကဘယ်လိုပြောတော့အများတကာဆက်ဆံရမေတ္တာပါမအဆင်ပြေတယ်အကင်ဘလောက်ကောင်းတော့သူဟာလေဟုတ်လားအများတကာမဆက်ဆံမဲမှနေနေတာမှမဟုတ်ဘဲဟုတ်လားဘဝထဲမှာဘုန်းဘုန်းတို့နေနေကြရတာကိုတယောက်ထဲလဲနေနိုင်တာလည်းမဟုတ်ဟုတ်လားကိုဝင်းကျင်မှာတတဝါတွေရှိနေတယ်အထူးသဖြင့်လူတွေရှိနေတယ်အဆင်ပြေအောင်ဘာကိုဘုန်းဘုန်းတို့ကင်ဆွဲရမှာတော့မေတ္တာတရားပြမဝိဟာရတရားဟုတ်လားသို့တော်လည်းပဲဘုရားသာသနာနဲ့တွေ့တဲ့အခါမှာအဲ့ဒီလောက်လေးနဲ့ဘုန်းဘုန်းတို့ကပတ်နိုင်ထားနေလို့ရတာဘလို့မှအဆင်မပြေဘူးမပြေစုံဘယ်အထိပတ်နိုင်ထားရမှာတော့ဘဝကလွတ်မြောက်ဖို့တကယ်တမ်းမြတ်စွာဘုရားပွင့်လာတယ်ဆိုတာဘဝဒုက္ခတွေကနေလွတ်မြောက်ဖို့အတွက်နိလန်ပေးဖို့ပွင့်လာတာဘဝဆင်းရဲမြတ်တာဖြစ်တယ်ဆိုတဲ့အမှန်တရားကိုမြတ်စွာဘုရားကြွေးကြော်ဖို့အတွက်ပွင့်လာတာဟုတ်လားဒီဒုက္ခတွေဟာလောဘဆိုတဲ့လိုချင်မှုရချင်မှုဖြစ်ချင်မှုဆိုတဲ့နော်တရားကြောင့်ဖြစ်နေတာဆိုတဲ့အမှန်တရားကြီးကိုကြွေးကြော်ဖို့မြတ်စွာဘုရားပွင့်လာတာဟုတ်လားနိဗ္ဗာန်ဆိုတာဒီလောဘချုပ်ဟာကိုပြောတာဒါမှဒုက္ခတကယ်ငြိမ်းပါဆိုတဲ့အမှန်တရားကြီးကိုကြွေးကြော်ဖို့ဖော်ပြဖို့မြတ်စွာဘုရားပွင့်လာတာအဲဒုက္ခတကယ်ချုပ်ခြင်းနဲ့နိဗ္ဗာန်ကိုတကယ်မျက်မှောက်ပြုခြင်းနဲ့ဆိုရင်ဟောဒီတမာတိတိကောင်းဆောင်တဲ့မဂ်ဂင်ရှင်ပါကိုပွားများမှဖြစ်လိမ့်မယ်လို့တကြောင်ဒီတော်လန်းလို့ဆိုတဲ့နော်ဒုက္ခငြိမ်းရသူဆက်ရောက်စေတဲ့တကြောင်ဒီတော်လန်းလို့ဆိုတဲ့မဂ်ဂင်ရှင်ပါကိုမြတ်စွာဘုရားဖော်ပြဖို့ကြွေးကြော်ဖို့အတွက်ဘုရားဆိုတာဖြစ်လာတာတစ္ဆာ၄ပါးအတွက်ဘုရားဆိုတာဖြစ်လာတာတစ္ဆာ၄ပါးကိုသိလို့သူသိထားတဲ့တစ္ဆာတရားတွေကိုပြောပြဖို့အတွက်ဘုရားဆိုတာဖြစ်လာတာဒါကြောင့်ဗုဒ္ဓဆိုတဲ့စကားလုံးကိုဘယ်လိုအဓိပ္ပာယ်ပြန်ကြတာတစ္ဆာ၄ပါးအမှန်တရားကိုကိုယ်တိုင်လည်းသိမြင်တပါးသူတို့အားလည်းသိစေတော်မူတဲ့မြတ်စွာဘုရားညာရင်းဆိုနေတာလေဟုတ်လားဒါပဲလေဘုရားဆိုတာဟုတ်လားဒါကြောင့်မလို့မေတ္တာတရားဆိုတာဘဝထဲမှာအဆင်ပြေဖို့တစ္ဆာတရားဆိုတာဘာလို့ဘဝဒုက္ခတွေကနေလွတ်မြောက်ဖို့အဲ့ဒါလေးကိုပဲဘုန်းဘုန်းတို့ကဘယ်လိုလေးတမျိုးပြောတော့မေတ္တာချုပ်၍လုံပါစေတစ္ဆာဆောင်၍အောင်ပါစေဟုတ်ရဲ့လားအဲ့ဒါပြောခြင်းတဲ့စကားလေးတွေအကုန်လုံးเนาะပြည့်စုံသွားပြီလို့ထင်ပါတယ်ဟုတ်လားဒါကြောင့်ကိုယ့်ရဲ့ဘဝမှာเนาะစိတ်နှလုံးကိုเนาะလောင်ကျွမ်းနေစေတတ်တဲ့ဆင်းရဲအောင်နှိပ်စက်တတ်တဲ့ဒေါသဆိုတဲ့အတွင်းရန်ကလုံခြုံအောင်ဒေါသကြောင့်ဖြစ်နေတဲ့အပြင်းရန်အတိတ်ကံတွေကြောင့်ဖြစ်နေတဲ့အပြင်းရန်ဟုတ်လားအမျိုးမျိုးသောအကြောင်းတရားကြောင့်ဖြစ်နေတဲ့အပြင်းရန်တွေကလည်းလုံခြုံအောင်မေတ္တာတရားတွေလွှမ်းခြုံထားရမှာပေါ့เนาะကိုယ့်ဘဝကိုမေတ္တာနဲ့ခြုံထားမှာမေတ္တာနဲ့အုပ်ထားမှာဟုတ်လားအဲ့ဒါဆိုလို့ရှိရင်ဘေးတွေရန်တွေဘာလို့မလို့လုံမယ်ပေါ့နော်မေတ္တာခြုံ၍လုံပါစေနောက်ဆုံးဘေးတွေအန္တရာယ်တွေရန်တွေအလွန်ထူပြောတဲ့ဒီဘဝဒီဒုက္ခကနေသာဝရလွတ်မြောက်သွားအောင်ဘာသိအောင်လုပ်ရမလို့တစ္ဆာသိအောင်လုပ်ရမယ်ဘဝခန္ဓာဆင်းရဲခြင်းမြတာဖြစ်တယ်ဆိုတော့သိအောင်လုပ်ရမယ်အဲ့ဒါကိုပိုင်းခြားပြီးတော့သိအောင်ကြိုးစားရမယ်ဟုတ်လားလောဘဟာဒုက္ခရဲ့အကြောင်းဖြစ်တယ်ဆိုတာတစ္ဆာဉာဏ်နဲ့အရင်သိအောင်လုပ်ရပြီးရင်ဘာလုပ်ရမလို့ပယ်နိုင်အောင်ကြိုးစားရဟုတ်လားဒီတော့တစ္ဆာလောဘချုပ်ငြိမ်းရာဖြစ်တယ်ဆိုတာကိုသိအောင်လုပ်ရမယ်ပြီးရင်ဘာလုပ်ရမလို့မျက်မှောက်ပြုနိုင်အောင်ကြိုးစားရမယ်မဂ်ဂင်၈ပါးဟာဒုက္ခငြိမ်းရာတို့ဆက်ရောက်ရှိတဲ့အကျင့်လန်းဖြစ်တယ်ဆိုတာကိုပထမသိအောင်လုပ်ရမယ်ပြီးရင်ဘာလုပ်ရမလို့ပွားများနိုင်အောင်ကြိုးစားရမယ်အဲ့ဒါဘာလုပ်နေတာတော့တစ္ဆာ၄ပါးကိုသိပယ်ဆိုင်ပွား၄ပါးကိစ္စကိုအတန်တန်မှာဖြစ်အောင်ဘာလုပ်နေတာတော့ဆောင်ရွက်နေတာတစ္ဆာကမ္မဋ္ဌာန်းရှင်းပြနေတာအနှစ်ချုပ်ပြောရရင်တော့ဘာတော့သိဖို့ဟာအရေးကြီးဆုံးခန္ဓာဆင်းရဲတယ်ဆိုတာသိဖို့ဘယ်နည်းနဲ့သိဖို့ကြိုးစားရမှာတော့တတိပဌံဒေသနာနည်းနဲ့သိဖို့ကြိုးစားရမယ်ဟုတ်ပြီလားအဲ့ဒါဆိုလို့ရှိရင်ဘုန်းဘုန်းတို့ဟာမေခသစ္စာဆိုတဲ့သစ္စာကိုဆောင်ရမရောက်ဘူးလားရောက်တယ်เนาะအဲ့ဒါဆိုရင်အစင့်စင့်ဘုန်းဘုန်းတို့တွေဟာကိလေသာတရားရဲ့ပုံမှာအောင်နိုင်မှုရမယ်ပေါ့နော်ပထမအစင့်တရင်ကပဟံအဖြစ်အောင်နိုင်လိမ့်မယ်ဒုတိယအစင့်ဝိကံပနပဟံအဖြစ်အောင်နိုင်လိမ့်မယ်တတိယအစင့်သမုတ်စေရပဟံအဖြစ်အောင်နိုင်လိမ့်မယ်နားလည်ရနော်ဒီစကားလုံးလေးတွေဟုတ်လားအေးအဲ့လိုအောင်မြင်မှုကိုရပြီနောက်ဆုံးသမုတ်စီရပန်းအဖြစ်အောင်မြင်ပြီဆိုရင်တော့အဲ့ဒီအောင်မြင်မှုကိုလူမပြောနဲ့နှစ်တေပြမာတွေကတော့ပြန်လဲဆုံးရှုံးသွားအောင်မလုံနိုင်ဘူးဟုတ်လားဒါကြောင့်နောက်ဆုံးဘုန်းဘုန်းတို့ပြောရမှာတော့တစ္ဆာဆောင်ပြီးတော့အောင်မြင်မှုရအောင်ကြိုးစားရမယ်ဟုတ်လားဒါပြောတာနော်မေတ္တာခြုံ၍လုံပါစေတ
စ္စာဆောင်၍အောင်ပါစေ။ဒါကြောင့်ပေသာပေါင်းသူတော်ကောင်းတို့သည်မေတ္တာတရားမိမိစိတ်တန်တာမှာအားကြီးအောင်အားကောင်းအောင်ကြိုးစားအထောက်ခြင်းအဖြစ်ကိုယ့်ကိုယ်ကိုအတွင်းရန်အပြင်ရန်အနေလုံခြုံမှုရှိအောင်ကြိုးပမ်းအထောက်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေ။ဟုတ်လား။တစ္စာ၄ပါးတရားကိုသိအောင်မြင်အောင်ကြိုးစားအထောက်ခြင်းအဖြစ်တစ္စာဆောင်ပြီးတော့နော်ဘဝတန်လျာကနေလွတ်မြောက်မှုကိလေသာတရားနဲ့လွတ်မြောက်မှုလို့ဆိုတဲ့စိတ်မှန်တဲ့အောင်မြင်မှုကိုရရှိနိုင်ကြတဲ့နော်သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းတော်ဆန္ဒပြုပြီးတော့ဒီကနေ့ပြုလုပ်အထောက်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့စွန့်တက်တဲ့ကြောင့်ဖရာတပည့်တော်တို့သည်မဉ္ဇဉ်ပုညံမျက်နှာပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပြရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း